အားလုံးပဲမင်္ဂလာပါလို့ဒီနေ့တော့ပေါ့နော်အဲ့ဆိုဒီ sequential model နဲ့ပတ်သက်တာကြံကြလေးတာသွားကြမယ်ပေါ့နော် C1 လဲခုမှစလုပ်တာဆိုတော့လေဒီစအောင် structure of an RNN. In this video, you see how backpropagation in a recurrent neural network works. As usual, when you implement this in one of the programming frameworks, often the programming framework will automatically take care of backpropagation. But I think it's still useful to have a rough sense of how backprop works in RNNs. Let's take a look. You've seen how for a prop, you would compute these activations from left to right as follows in the neural network until you've output all of the predictions. In backprop, as you might already have guessed, you end up carrying backpropagation calculations in basically the opposite direction of the forward prop arrows. So let's go through the forward propagation calculation. You're given this input sequence x1, x2, x3 up to xtx. And then using x1 and say a0, you're going to compute the activation at time step 1, and then together x2 together with a1 are used to compute a2, and then a3, and so on up to atx. And then to actually compute a1, you also need the parameters. I'll just draw this in green. WA and BA, those are the parameters that are used to compute A1. And then these parameters are actually used for every single time step. So these parameters are actually used to compute A2, A3, and so on. All the activations up to the last time step depend on the parameters WA and BA. Let's keep fleshing out this graph. Now, given A1, your neural network can then compute the first prediction y hat 1, and then the second time step y hat 2, y hat 3, and so on with y hat ty here. And let me again draw the parameters of a different color. So to compute y hat, you need the parameters wy as well as by, and this goes into this node as well as all of the others. So I just draw this in green as well. Next, in order to compute backpropagation, you need a loss function. So let's define an element-wise loss first, which is suppose that for a certain word in the sequence, it is a person's name, so maybe yt is 1, and your neural network outputs some probability, maybe 0.1 of that particular word being a person's name. So I'm going to define this as the standard logistic regression loss, also called the cross-entropy loss. This will look familiar to you from when we were previously looking at binary classification problems. So this is the loss associated with a single prediction at a single position, or a single time step t for a single word. Let's now define the overall loss for the entire sequence. So L will be defined as the sum overall t equals 1 to, I guess, tx or ty. Tx is equal to ty in this example of the losses for the individual time steps, comma, y, t. And then, so this capital L, without this superscript t, this is the loss for the entire sequence. So in a computation graph, to compute the loss given y hat 1, you can then compute the loss for the first time step. Given that, you compute the loss for the second time step, the loss for the third time step, and so on. The loss for the final time step. And then lastly, to compute the overall loss, we will take these and sum them all up to compute the final L using that equation, which is the sum of the individual per time step losses. So this is the computation graph. And from the earlier examples you've seen of backpropagation, it shouldn't surprise you that backprop then just requires doing computations or passing messages in the opposite directions to all of the forward propagation steps, arrows. So you end up doing that.
And that then allows you to compute all the appropriate quantities that lets you then take derivatives with respect to the parameters and update the parameters using gradient descent. Now, in this backpropagation procedure, the most significant messages to pass, the most significant recursive calculation is this one, which goes from the right to the left. And that's what gives this algorithm as well a pretty fanciful name called backpropagation through time. And motivation for this name is that for prop, you are scanning from left to right in increasing indices of the time t, whereas for backpropagation, you're going from right to left, you're kind of going backwards in time. So this gives us, I think, really cool name, backpropagation through time, where you're going backwards in time. But that phrase really makes it sound like you need a time machine to implement this algorithm. I always thought that backprop through time was just one of the coolest names for an algorithm. So I hope that gives you a sense of how for-prop and backprop in an RNN works. Now, so far, you've only seen this main motivating example of an RNN in which the length of the input sequence was equal to the length of the output sequence. In the next video, I want to show you a much wider range of RNN architectures that let you tackle a much wider set of applications. Let's go on to the next video. You've alreadyဒီထဲမှာကလုံးဘာဝဲတည်လေဒီလားသူ logistic regression or ဒီ equation တွေငါသိပါလားဆိုတဲ့ဟာလေအဲ့တခုပဲကို free proud တာရှိတယ်ပေါ့နော်ကျွန်တော်ခုမှမသိဘူးပေါ့နော်သူကလေ less question တွေအများကြီးတော့ထုတ်စရာရှိတယ်ပေါ့နော်ပထမ question က hey သူဒီမှာဒီဟာလေးကိုသူကဒါ neuron တစ်ခုလိုပဲလေမနေ့က confusion ကိုလုပ်ပြီးသွားပြီဆိုတော့ဒီဟာလေးကလည်း neuron တစ်ခုဆိုတော့ကွာဒီမှာသူ့မှာဒီအရင်ကအရင်ဒီဟာအရင် input layer ပေါ့နော် input layer ဟာရှိနေတာ0ပဲထားပါတော့ဒီထဲဝင်သွားမယ်ပေါ့နော်ဝင်သွားပြီသူ one half ကိုတွေ့ပြီဒီမှာ loss တစ်ခုသွားရသွားတယ်ဟုတ်တယ်ဟုတ်ဒီက loss တွေနဲ့ပြီးဒီက loss တွေတစ်ခုသူဒီထိကရှင်းသေးတယ်ပေါ့နော်ဒီကရတဲ့ဟာကိုဒီကသွားတယ်ပြီးဒီမှာ loss ထွက်တယ်ပြီးဒီကို loss ထွက်တဲ့ခါကျရင်ဒီက output value နဲ့သူ9ရှိပြီဆိုတာလည်းနားလဲတယ်ပေါ့နော်တတိပြည့်နဲ့သူဒီလိုသွားတဲ့ခါကျရင်ဒီလိုမျိုးသူ back forward လုပ်တဲ့ခါကျရင်ဘလို့လောက်သွားလဲဆိုတာလုံးဝအုံနာအဲ့ဒီကိုမလိုက်နိုင်ဘူးဖြစ်သွားတဲ့ပုံစံလေးပေါ့နော်အဲ့လိုမျိုးဖြစ်သွားတယ်ဒီလောက်ထိတော့ဒီလောက်ထိ error တော့နည်းနားလဲသေးတယ်ပေါ့နော်ဒီလို error သွားတာနားလဲသေးတယ်ပြီးတော့ဒီလိုပြန်ဆင်းလာလည်းနားလဲသေးတယ်ပေါ့နော်ဒါပုံမှန်လို့ neuron တစ်ခုပဲဆိုတော့ဒါပေမဲ့ဒီလိုဟာတွေကလုံးသွားတာနဲ့ဒီလိုဟာတွေသွားတာတစ်ခုနဲ့တစ်ခုကဆက်ဆက်မှုရှိလားမရှိဘူးဆိုတော့ဒါနည်းနည်းရှင်းတယ်ပေါ့နော်ရှိဆိုပို့ချုပ်သွားသလားလို့မဟုတ်တော့ဆက်ဆက်မှုရှိတဲ့ပုံစံမျိုးပဲပေါက်နေတွေ့တယ်မလားဒီကနေပြီးတော့ဒီကိုသွားတယ်ဒီကနေဒီကိုသွားတယ်ဒီကနေဒီကိုသွားတယ်ဆိုတော့လေဟုတ်တော့လောက်ပါအောင်ဘယ်လိုအမြင်လေး share ပါသူဟွာတယ်ဆိုသူကကျန်တဲ့လူတွေရောသူကကြည့်လို့ပြီးသွားတယ်ပြီးအကလုံးပြီးသွားပြီကိုဒီကိုစရပါပြီဟွာကျွန်တော်တို့ကဒီ backpropagation တော့မဟုတ်ဒီဟွာပေါ့ဒီ optimization error အဓိကအလုပ်ကကျွန်တော်က neural network ကို train တာ neural network ကို train တယ်ဆိုတာကဟိုအဓိကတော့သူ network ထဲမှာပါတဲ့ဒီ parameter တွေပေါ့ parameter တွေလို့လည်းခေါ်တယ် coefficient လို့လည်းခေါ်တယ် weight လို့လည်းခေါ်တယ်ပေါ့နော်weight နဲ့ bind နှစ်ခုပေါင်းတာ parameter အဲ့တော့အဲ့တန်ကြီးတွေကိုကျွန်တော်တို့တွေကမှန်အောင်ရှာဘယ်နည်းနဲ့ရှာလဲဆိုလို့ရှိရင်ကျွန်တော်ခုပြောတဲ့ backpropagation နဲ့ရှာတယ်အဲ့တော့ပထမဆုံးကျွန်တော်တို့သိရမှာကဒီ neural network ထဲမှာကျွန်တော်တို့ဘာလို့သိရမလဲဆို parameter တွေကိုကျွန်တော်တို့သိရဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့ parameter တွေကိုကျွန်တော် update လုပ်မှာအဲ့တော့ကျွန်တော်တို့ဒီ RNN ကိုကြည့်အောင် RNN မှာကျွန်တော်တို့ကဒီ parameter တွေဘယ်လောက်ပါလဲဆိုတော့ကျွန်တော်တို့အရင်ပြီးခဲ့တဲ့ဘက်ကကျွန်တော်တို့ဒီ neuron တစ်ခုရဲ့ဒီ feed forward RNN တစ်ခုရဲ့လို့ဟိုပေါ့နော်ဒီ feed forward ကျွန်တော်တို့တွေ့ခဲ့တယ်အဲ့တော့ဘာတွေ့လဲဆိုလို့ရှိရင်သူ့မှာအဓိက parameter နှစ်ခုရှိတယ်ပေါ့နော်တကယ်ရှိတာတော့3ခုရှိတာပေါ့3ခုသူကပြန်ချုံလိုက်တယ်နှစ်ခုနဲ့သူရောက်ပြန်ချုံလိုက်တာနော်ကျွန်တော်ပြီးခဲ့တဲ့သင်ခန်းစာထဲမှာကျွန်တော်တို့ဆွေးနွေးပြီးသွားအဲ့တော့ဒီမှာကျွန်တော်တို့သတိထားပြီးလိုက်မယ် WABA ဟုတ်ပြီနော်အဲ့မှာကျွန်တော်တို့ဒီဘက်ဆုံးဆုံးကကျွန်တော်တို့ဒီဟိုရေးထားတဲ့ WABA ဆိုတာဒီကျွန်တော်တို့ W weight နဲ့ကျွန်တော်တို့ဒီ B ပေါ့နော် bias နဲ့ဒါက parameter တစ်ခုနောက်တစ်ခုက WYBY အဲ့တော့ WYBY ကဘာရအောင်တွက်ပေးတဲ့ parameter လဲဆိုလို့ရှိရင်ကျွန်တော်ဒီ RNN ရဲ့ output ရအောင်တွက်ပေးတဲ့ parameter ဟုတ်ပြီနော်အဲ့တော့ WABA parameter ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဂျာထဲမှာ memory လို့ပြောလို့ရတဲ့ output လေးဒီတနည်းပြောရင် A တန်ကြီးပေါ့နော် A1 လို့ခေါ်တယ် A1 A2 A3 A တန်ကြီးရအောင်တွက်ပေးတဲ့ parameter ကဟို WABA အဲ့တော့ WABA ကသူ့ကို input အနေနဲ့ယူပြီးတော့တွက်လဲဆိုလို့ရှိရင် A0 နဲ့ H1 နဲ့ကို input အနေနဲ့ယူပြီးတော့သူကတွက်ပေးတဲ့အခါမှာ A1 ရလာအဲ့ဒီ A1 နေပြီးကျွန်တော်ကဒီ y cap ရအောင်ပေါ့နော် y cap ရအောင်ဆက်ပြီးတော့တွက်မယ်ဆိုလို့ရှိရင်ကျွန်တော် WY B1 ဆိုတဲ့ parameter ကိုသုံးရတယ်အဲ့တော့ဒီနေ့မှာကျွန်တော်ဆိုလိုချင်တာကဒီ RNN node ကလေးတစ်ခုမှာကျွန်တော်က parameter နှစ်ခုပါတယ်လို့ပြောလို့ရတယ်နော်အဲ့တော့ WY BY
တစုနဲ့ WAP တစုနဲ့အကယ်၍ကျွန်တော်တို့က backpropagation လုပ်မယ်ဆိုလို့ရှိရင်အဲ့ parameter တွေကျွန်တော် update လုပ်အောင်ဟုတ်ပြီဒါက node တစ်ခုပဲရှိသေးတယ်အဲ့တော့တခြား node ကရော parameter တွေမရှိလားဆိုတော့တခြား node မှာလည်း parameter တွေရှိတယ်သို့တော့ RNN မှာကျတော့ဒီ parameter တွေကိုပဲ share သုံးတာဟုတ်ပြီနော်ပထမကျွန်တော် node က parameter ကနောက် node ကိုရောက်သွားတယ်အတူတူပဲဘာဖြစ်လို့လဲဆိုတော့ parameter အသစ်မရှိဘူးကျွန်တော်တို့ share parameter ကိုပြန်ပြီးတော့ share ရေးသုံးတာအဲ့ပြန်ပြောလို့ရှိရင်ဒီ RNN တစ်ခုလုံးကြီးမှာကျွန်တော်က parameter ဆိုလို့အဲ့ WAP နဲ့ W1 B1 နှစ်ခုပဲရှိတယ်အဲ့တော့ကျွန်တော် update လုပ်မယ်ဆိုလို့အဲ့နှစ်ခုကိုလောက်အောင်ဟုတ်ပြီ update လုပ်မယ်ဆိုလို့ကျွန်တော်စပြီးတော့တွေ့ရမှာက loss function စတွေ့loss function ဆိုတော့ကျွန်တော်ပုံမှန် network တွေမှာဆိုလို့ရှိရင်တော့ output ကတစ်ခုပဲရှိတဲ့အခါကျတော့ပြဿနာမရှိဘူးနောက်ဆုံးကထွက်တဲ့ output နဲ့ကျွန်တော်တို့ဒီလိုချင်တဲ့ဟာကိုကျွန်တော်ဒီမှာကဟို elf function ထွက်လိုက်တာပေါ့နော်ဒါပုံမှန်ကျွန်တော်တို့က new network မှာ RNN ကြအဲ့လိုမျိုး RNN ကြတော့တစ်ခုချင်းဒီမှာ output တွေရှိတယ်အဲ့တော့ကျွန်တော်တို့တကယ်လုပ်တင်တာကဒီ RNN တစ်ခုလုံးကြီးရဲ့ RNN တစ်ခုလုံးကြီးရဲ့ကျွန်တော်တို့ကဒီ output တွေကိုတက်တနည်းပြောလို့ရှိရင် RNN ဒီမှာဂျားထဲမှာရှိရတယ်ဒီမှာဟိုပေါ့ y cap 1ပေါ့ y cap 1ထွက်တဲ့ output လေးရယ် y cap 2ကထွက်တဲ့ output လေးရယ် y cap 3ကထွက်တဲ့ output လေးရယ်အဲ့တော့သူ့ရဲ့ sequence တိုင်းမှာထွက်တဲ့ output တွေအကုန်လုံးကိုကျွန်တော်နောက်ဆုံးမှပြန်ပေါင်းရတယ်ဆိုလိုချင်တာအဲ့လိုမျိုးပေါင်းတာကြီးကျွန်တော် loss အကြီးခေါ်တာပေါ့နော်ဒါမူရင်းကျွန်တော်ကဒီ entry loss ပေါ့ entry loss ဆိုတာကဒီ loss တွေအကုန်လုံးကိုပေါင်းထားတာအဲ့တော့ဒီမှာအောက်ဆုံးမှာ equation တူရေးထား L အကြီးလေ L အကြီးနဲ့သူ့ရဲ့ဒီ parameter agreement y cap နဲ့ y ပေါ့နော်အဲ့တော့ဒီ equation ကိုကြည့်မယ်ဆိုရင်ကျွန်တော်တွေ့လိမ့်မယ် summation ကျွန်တော် t ကဒီ time 1ကနေပြီးတော့ဒီမှာရှိတဲ့ဒီ step ပေါ့နော် sequence ကကျွန်တော် th လို့ th dy လို့သူကတော့ sorry output ယူဖြစ်တယ်ဆိုတော့ dy လို့ယူအောင်အောက်ဆုံး equation ကိုကျွန်တော်ပြောနေတာနော်အဲ့လိုပဲအဲ့တော့သူကဒီ individual time လေးတွေကနေရတဲ့ output လေးတွေသူကစုပြီးတော့ပေါင်းလို့ရှိရင်ကျွန်တော်တို့ဟိုဒီ sequence တစ်ခုလုံးရဲ့ total loss ကိုရတယ်အဲ့တော့ကျွန်တော်တို့ကဒီ backpropagation တွက်တော့မယ်ဆိုလို့ရှိရင်ဒီနောက်ဆုံးရလာတဲ့ဒီပြောလို့ရှိရင်ဒီ sequence တစ်ခုလုံးကြီးကိုကျွန်တော်တို့ပေါင်းထားတဲ့ loss ပေါ့နော်အဲ့ loss အကြီးပေါ့အကောင်ပဲအခြေခံပြီးတော့မှကျွန်တော်တို့က parameter တွေ update လုပ်အောင်အဲ့တော့သူကပြောပြတယ်ကျွန်တော်ဒီမှာလေနောက်ဆုံးမှကျွန်တော် L အကြီးရှိ L ကြီးကနေပြီးကမှသူနောက်ကိုပြန်ပြီးတော့သူ power လုပ်တယ်ပေါ့နော် power လုပ်တဲ့နေရာမှာသူကနှစ်နည်းရှိတယ်အဲ့ဒီဟိုကျွန်တော်တို့ဒီ WA BA ကို update လုပ်မှဆိုလို့ရှိရင်တော့ဟိုနောက်ဆုံးကနေပြီးတော့သူ CD လိုက်ပေါ့နော် CD လိုက်ပြန်ပြီးတော့ဝင်တာပေါ့အဲ့လိုပုံပဲ W1 B1 ဆိုလို့ရှိရင်တော့သူကဒီ output ကိုပဲလှမ်းပြီးတော့ဝင်လို့ရတယ် output ကနေဆင်သွားတာအဲ့တော့ဆိုလိုချင်တာကသူကနည်းနည်းလေးတော့ကွဲတယ်ကျွန်တော်တို့ပုံမှန် neural network တွေမှာဟို backpropagation error နည်းနည်းလေးကွဲဆိုမယ်သဘောတရားတော့အတူတူပဲဒီမှာသူက idea လေးသူကစကားလုံးတစ်ခုသုံးထားတယ်ဗာလဲဆိုလို့ရှိရင်သူက backpropagation through time ဆိုတဲ့စကားလုံးသူသုံးထားတယ်ဆိုလိုချင်တာကကျွန်တော်ဒီ sequence ကျွန်တော်တို့ဒီ T1 T2 T3 မှာမူတည်ပြီးတော့ပြောင်းသွားတဲ့ node တွေကိုသူအခြေခံပြီးတော့သူ backpropagation ပြန်တွက်မှာဒီဟိုသဘောတရားကတော့ဟိုနောက်ပိုင်းကျရင်တော့သူအသေးသေးပြမှတယ်အခုလက်ရှိသူပြောချင်တာကတော့ backward တက်မှာဆိုလို့ရှိရင်ပေါ့နော်ခုနကကျွန်တော်ပြောတဲ့ဒီ loss function ကဘယ်လိုရလာတယ်ပေါ့နော်အဲ loss function ကတော့ဒီ individual ထွက်တဲ့ဒီ loss လေးတွေပြန်ပေါင်းတဲ့ပုံပဲမူတည်ပြီးတော့တွက်တယ်ပေါ့နော်အဓိကအဲ့ဒါဒီမှာ question လေးမေးစရာရှိလားတခြားလူတွေရောနည်းနည်းရှင်းသွားပါတော့ခုနကလည်းကိုတော့မေးရဟာလက်ဆက် confusing ဖြစ်တယ်သူကဒီဟာဘယ်လိုမျိုး loss ကိုလုပ်နေတာလဲဒီဟာနဲ့ပတ်သက်ပြီးသူကဘယ်ဟာသူကလုပ်နေတာဆိုအမှန်ဆိုဒီ weight ကိုသူပြောင်းတဲ့ခါမျိုးကြာရင်သူကဒီ BWA နဲ့ BA နဲ့တွားရင်သူကဒီဘက် direction ဘက်ကိုတွားတဲ့ပုံစံမျိုးပေါ့နော်ဒီဟာနဲ့ပတ်သက်ပြန်ပြီး update လုပ်တဲ့ခါကြာရင်အဲ့ဒါနဲ့ဆက်စပ်တဲ့ဟာမျိုးသူပြန်ဆင်းသွားဆိုတဲ့ပေါ်လေးပေါ့ပြီးရင် y နဲ့ကိစ္စကကြာသူဒီ loss ကနေပြီးဒီလိုပြန်တွားတယ်ဆိုတော့ကvirtually ဒီ visually ကြည့်နော်နည်းနည်းမြင်တော့မြင်တာတယ်ပေါ့နော်ဒါပေမဲ့သူတကယ် programming မှာသူဘယ်လိုလုပ်မလဲဆိုတော့တေချာလေးပြန်ကြည့်ရမယ်ဆိုတဲ့ပေါ်ဆိုတော့ဒီဟာလေးကသူက loss ထွက်တဲ့ဟာလေးကိုသူပြောတာဒီဟာလေး logistic regression မှလားကိုစော်ကြီး let's မှာဟုတ်တယ်ဟုတ်ဒီ formula လေးကလည်းဆိုတော့ဒီ course 1မှာလည်းခဏမြင်ခဲ့ဘူးတယ်ပေါ့နော် logistic regression တွက်တဲ့ဟာမျိုးပေါ့နော်ဒီဟာကိုယ့်ရဲ့ဒီကို output နဲ့ကိုယ့်ရဲ့ဒီ predicted နဲ့ပေါ့နော်ကိုဒီမှာ y hat လေးကိုတွေ့ပါရလားအကျွေရဲ့ output နဲ့အကျွေရဲ့ပေါ့နော်လည်းဆို supervised learning ဖြစ်တာဖြစ်တဲ့အတွက်သူမှာအခု1ဆိုရင်1ပေါ့နော်0ဆိုရင်0လို့မျိုးရှိရဟာနဲ့ပြီးရင် y hat ဆိုတာဒါ predicted value ပေါ့နော် model ထုတ်တဲ့ဟာနှစ်ခုသူကသုံးပြီးတော့ဒီ logistic regression loss ကို calculate လုပ်ပဲ cost ကသူ cost function လို့ခေါ်ရပါလား let's မှတ်မိတာတော့အဲ့လိုပြန်တွက်တယ်ပေါ့နော်တွက်ပြီးရတဲ့ဟာကိုလည်းပုံမူတည်လဲဆိုပြန်ပြီးတော့ backpropagate ပြန်လုပ်သွားရဲဆိုတဲ့ပေါ်လေးပေါ့ဒီကတော့သူ single example လေးကိုသူပြောသွားဒီမှာ m လို့ပါတဲ့ခါကြာရင်ပေါ့နော်ဒီဟာလေးကဒီ capital L ကိုသူပြောတာဖြစ်ပါလိုက်တယ် let's mouse ဆိုရင်သူ t ဒီမှာ t1 နေပြီးတော့ ty လားဒါပါလေးလေ t လားဒါပါလေးလေ ty ပေါ့နော် ty ဆိုရင်သူပြောနေတာနောက်ဆုံး layer လည်းပြောလို့မရဘူးဒီဟာဒါနောက်ဆုံး layer လို့လည်းပြောလို့မရဘူးเนาะနောက်ဆုံး temporal ဆိုတော့နောက်ဆုံးစကားလုံးရောက်တဲ့အထိဆိုပြောလို့ရမယ်အဲ့လိုမျိုးပြောလို့ရတာဒီ dy လေးဆိုတာ
သူအဲ့ဒါဆိုမင်းကဆန်းတဲ့ကိုတက်တော့ကဆန်းတဲ့ရဆို Harry Potter is an actor ဆိုတဲ့စကားလုံးမှာဆိုရင်သိမယ်ဆိုရင်သူက Harry မှာတစ်ခေါက်သွားမယ် Potter မှာတစ်ခေါက်သွားမယ် Ace မှာတစ်ခေါက်သွားမယ်သွားနေပေါ့နော် is an actor ပြီးတဲ့အထိသွားတယ်အဲ့ဒီ actor ဒီနေရာရောက်နေဆိုတော့သူ actor ဖြစ်တဲ့စီရောက်သွားပြောချင်တာအဲ့လိုသဘောမျိုးဟုတ်အဲ့ဒါနားရမားနေတာပြီးတော့မှဒါရင်သူကပြန်ပြီးတော့ okay အဲ့လိုမျိုးခလုံးပြီးသွားပြီပြီးတော့မှဒီဟာကတော့သူ့ရဲ့အဖြေကတော့သူက 1.0 သူထွက်ပြလိုက်တယ်ဗောနော်ဒီဟာကတော့နေပါလားဒါပေမဲ့သူကတစ်ခုရှိမှာဗောနော် better တစ်ခုထွက်လာမယ်အဲ့ပေါ်မူတည်ပြီးလဲဆိုအကျိ better လဲကိုမှရှိနေဗောနော်ဒီ predicted better လဲရှိတယ်ပြီးတော့ကိုအကျိ better လဲရှိတာဖြစ်တယ်ဒီနှစ်ခုregression က loss နဲ့တွက်ပြီးဗောနော်ပြီးတော့ရတဲ့ဟာကိုပြန်ပေါ်မူတည်ပြီးသူ update လုပ်မယ်ဆိုတဲ့သဘောလေးတော့ရှိတယ်ဗောနော်နည်းနည်းတော့တိတ်မရှင်းသလားလို့သူပြောတဲ့ information တိတ်မလုံလောက်သလားလဲစကန်သားရတော့ကိုကဘယ်လိုမြင်မဟုတ်လေ तू ကအဓိကကတော့ तू ကဒီဘဝပြန်တက်မှာဆိုလို့ရှိရင် तू ကဘယ်လိုတွက်မလဲဆိုတော့ပဲ तू ကပြောပြတာ idea ရဟုတ်ပါဘူးကြားလို့ရော question လေးရှိကြလားမောင်လေးတက်တော့မောင်လေးပြည့်ဖြိုးဟိန်တို့နည်းနည်းလောက်ပါအောင်ကြော်သူတို့ပါအောင်နေနေကြတယ်ဟောဒါမှမဟုတ်လေအားလုံးနားနေလေဒါမှမဟုတ်တစ်လုံးမှနားမလဲနေတာဘယ်လိုဖြစ်နေကြလဲပြောပါအောင်အတန်လေးလောက်ပါအောင်အဲ့တော့တရားမှအတန်မလို့ညီမလေးရင်ထွေးရစင်ပြေလားညီမကဲမောင်လေးပြည့်ဖြိုးရင်ပြောပါသိနေတော့အဲ့လိုဘာမေးရမလဲမသိ very good ဘာမေးရမလဲမသိတာရှုပ်တော်လေးရှုပ်တယ်မလားဒီကပြုံးကနေကြည့်လိုက်ရလေဘယ်လိုမြင်လဲဒါမှဘာကြီးမှမသိဘူးဖြစ်နေတော့ဝဲလားဘယ်လိုမြင်လဲဒီမှာတစ်လုံးတစ်လေကိုနားလေရတယ်ရှိလားတစ်လုံးမှနားမလဲရဘယ်လိုမျိုးခံစားရပြောကြည့်ပါအောင်လဲဆိုညီမလေးရင်ထွေးလောက်ပါအောင်ဘယ်လိုမြင်လဲညီမလေးဒီမှာတစ်ခုပဲကျွန်တော်အဲ့ဒါလေးဟို तू ကအကုန် loss အကုန်ပေါင်းလိုက်ပြီးတော့အဲ့ပြီးတော့နောက်ထပ်ဟို loss တစ်ခုချင်းစီကိုလိုက်ပြင်နေရလား तू ကအမှဖျားရလေအဲ့အနီရောင်မြအဲ့ loss တစ်ခုချင်းစီကိုလိုက်ပြတာဆိုအဲ့ loss တွေမှာလိုက်ပြင်နေရလားအဲ့ဒါစင်နာမမအောင်ဆိုရင်ဟောမဟုတ်ဘူးက तू ဆိုလို့ကျွန်တော်ကဒီဟိုအဓိကကျွန်တော် WY BY အဲ့ coefficient တွက်လို့ရှိရင်ကျွန်တော်က total ဘောကိုယူပြီးတော့တွက်မှာပေါ့နော်သဘောတရားအဲ့လိုမျိုးပြောချင်တာဒီ formula ကိုပြောနေရတာမဟုတ်ကျွန်တော်တို့က parameter change တဲ့အခါမှာလေကျွန်တော်တို့က WA BA လို့ကျွန်တော် change ရတာဟုတ် WY BY ကိုကျွန်တော် change ရWY BY ကို change တဲ့အခါကျလို့ရှိရင်ခုနကျွန်တော်တို့ဒီပြောတဲ့ total loss ကိုယူတယ်အဲ့လိုပဲ WA change လေ total loss ကိုပဲယူမှာ total loss ကနေပါသူကအဲ့ guardian ဟိုတွက်ပြီးသားမှာတော့ဒီဟိုဗာလဲ derivative တွက်ပြီးသားမှာကျွန်တော်ချိန်ပါဦးတကယ်လို့ကျွန်တော်ဒီ feed forward မှာကျွန်တော်အရင် multilayer neural network တွေမှာကျွန်တော်တို့ဒီဟိုဒီ guardian design method တွက်တာနားမလဲသေးဘူးသူပြန်ကြည့်နေတယ်ပြန်ကြည့်မှဒီအခုပြထားတဲ့ဟာလေးကိုနားလဲမှာ notation လေးတွေနားလဲမှာခုနညီမလေးရင်ထူမေးတဲ့ question ကလေလက်စမမအောင်ဆိုရင်သူကကွာအဲ့ဆိုဒီ loss တဲ့ခါကျရင်ဒီရောက်မှတော်တာလားဒါမှမဟုတ်လေဒီတစ်စင်းစီသွားတဲ့ခါကျရင်ပြတ်သွားတာလားဘယ်လိုမျိုးပြောချင်လဲဒီလိုမျိုးဒီကနေပြီးတော့ဗောနော်ဒီရောက်တောင်းတဲ့ခါကျရင် W update လုပ်သွားလားအဲ့ဒါမျိုးမေးတာဟုတ်ညီမလေးဟုတ်အဲ့ဒါပြီးညီမတို့အရှင်းမှာဆိုရင်လည်းအဲ့သူ့ရဲ့ weight တွေ balance တွေကိုပဲပြန်အဲ့ဒီ loss ကကြတော့မဟုတ်ဘူးလေကိုပြပြမယ် तू ကဟို guardian တွက်လို့ရှိရင်ကိုတို့ကဟိုနောက်ကနေရှုပ်ပြန်သွားတာလေနောက်ကနေရှုပ်ပြန်သွားခါမှာနောက်ဆုံးမှ तू ကနေကျွန်တော်တို့ကဒီ total ပေါ့ total ကိုကျွန်တော်က total loss ကြီးကိုဘယ်သူယူမှလဲဆိုတာရှိတယ်ဒီ loss function ကိုယူစုစုပေါင်း loss function ကြီးကိုကျွန်တော်ယူရတာဟိုမှတ်မိလားမသိဘူးကျွန်တော်ကဟိုနောက်ဆုံးကနေအရှိဆုံးပြန်သွားအဲနောက်ဆုံးကဘယ်သူလဲဆိုတော့မေးတဲ့အချိန်နောက်ဆုံးက loss ကကျွန်တော်က total loss ဖြစ်ဖို့လိုတယ် तू ကလေအဲ့တော့ तू ကကြောင့် WAWB ကိုချိန်မယ်ဆိုလို့ရှိရင်အဲ့ဒီနောက်ဆုံးက total loss ကြီးကနေပြီးတော့ကျွန်တော်တို့ရှေ့ကိုသွားပြီးတော့ကျွန်တော် A0 ရောက်တဲ့အထိ तू ပြန်ချိန်ပါဒါကအစလိုက်သွားတာနော်အဲဟိုဘာ WAB အတွက်သို့တော် W1 B1 အတွက်ကြာတော့ तू ကကြာတော့အစလိုက်သွားတာမဟုတ်ဘူး output နဲ့ तू ပဲဘောလားမသိဟုတ်အဲ့ဆိုတော့တလွာချင်းပေါ့ဒီမှာနောက်ဆုံးလွာဆိုအဲ့နောက်ဆုံးလွာရဲ့ Y W1 BY နောက်ပြီးတော့WABN ပြီးတော့နောက်ထပ်အရှိရတလွာရဲ့အဲ့ဆိုWY BY အဲ့ဒါအကုန်တူတူပဲဆိုတော့တခုတည်းရှာနေအကုန်လုံးဟိုတခုတည်းရှာနေတခုတည်းရှာအောင်ပဲဒါမှမဟုတ်တလွာချင်းအရှိရအရင်ဟိုရှိရတင်ရတာတလွာချင်းရှာသွားတာဒါမှမဟုတ်ဒီ WAB တခုအဲ့ဒါပဲရှာတာဒါဒီ WAB ပေါ့အဲ့ဒါအကုန်လုံးတဲ့ WAB တခုပဲရှာတာအဲ့လိုမျိုးလားမလဲဟိုကကျွန်တော်ပြောရင်တော့ဒီလိုမျိုး WB ကတော့ကျွန်တော်က share ဖြစ်တော့တခုတည်းပဲသို့တော့ကျွန်တော်က WB ကနောက်ဆုံးက WB ကရှေ့တော့ WB နဲ့အတူတူပဲလေ
အဲ့တော့ကျွန်တော်ဒီနောက်ဆုံး sequence ကနေပြီးကျွန်တော်စပြီးတော့ WAP ကိုချိန်လိုက်ပြီးလို့ရင်အဲ့သူ့ရဲ့နောက်ဆုံးရဲ့ရှေ့ကနောက်ဆုံးပါလေအဲ့ခုကိုကျွန်တော်ချိန်လိုက်အဲ့လိုပဲကျွန်တော် A3 ရောက်ပြီဆိုကြပါ A3 ကကျွန်တော် WAP ကိုချိန်လိုက်အဲ့လိုပဲကျွန်တော် A2 က WAP ကိုကျွန်တော်ချိန်အောင်ပါA1 WAP ကိုချိန်မယ်တိုးတော့ကျွန်တော်တို့မသိရမှာကျွန်တော်များအနီလေးပြထားတာသူက sequence လိုက်အစင်းလိုက်ချိန်တော့တော့ပြWAP ကိုချိန်တာနော် W1 B1 ကျတော့အဲ့လိုမတွက်ဘူးW1 B1 ကျလို့ရှိရင်သူအဲ့လို sequence လိုက်တွက်တာမဟုတ်ဘူး W1 B1 ကျရင်ကျွန်တော်ဟိုမြားလေးပြထားတယ်တွေ့လားအဲ့အကြီးကနေပြီးတော့ဒီသူ့ dial လမ်းချိန်တာအဲ့လိုပဲသူကသူကျတော့တစ်ဆင့်မှချိန်တာသူကဟိုကောင်လိုမျိုး WB လိုမျိုးသူ sequence လိုက်မသွားအစင်းလိုက်မသွားဟုတ်ပြီနည်းတော့မြင်သူကပြောချင်တာဒီက loss ကလည်းဒီလိုချိန်ပြီးဒီထိချိန်သွားတာဒါ W အတွက်ပေါ့နော်ဒီ W နဲ့ loss ကမချိန်ဘူး parameter ကချိန်ရမှာ loss ကချိန်လို့မရဘူး loss ကိုအခြေခံပြီးတော့ကျွန်တော် derivative ကိုတွက်ပါဘာလို့ဆိုဒီ parameter တွေကို update လုပ်တဲ့အကြောင်း lecture ကြရင်ဟိုရှင်းတော့ခုမှအဲ့ဒီအကြောင်းကိုပြောသေးဘူးလားဒီမှာ loss အကြောင်းကိုပြောသေးဆိုအဲ့ဒါမပါတော့လား let's မပါတော့ပါတော့ sorry ပါမယ်ထင်တယ်ဒီမှာသူ parameter vanishing gradient descent နေတော့ဒီလိုပါတယ် update လုပ်တယ်ပါမပါဘူးကြည့်အောင်ပုံပြရှုံနေဆိုတစ်ချက်ဒီဟာလေး miss ရမြင်သွားပေါ့နော်ဒီလိုမျိုးဒီ loss ကနေတွက်တဲ့ဟာလေးတစ်ချက်ကြည့်တာပေါ့နော်ဒီ different ဒါ different type ဖြစ်သွားပြီသိလားသူဘယ်လို update လုပ်မယ်ဆိုတဲ့အကြောင်းတော့သူသိမပြောသလား let's မအောင်ဆိုရင်လေဟုတ်တယ်အခုဟိုဆွေးနွေးနေရတယ်အဲ့ဒီဟာပဲပြဿနာတက်နေကြတယ်ထင်ဟို weight ကိုဘယ်လို update လုပ်လဲကျွန်တော်မသိသေးဘူးဟုတ်တယ်ကျွန်တော်ကလေ तू update လုပ်မယ်ပြောရမလားအိမ်တော့ဆိုရင်လည်းဆိုဒီသူဘယ်လောက်ပြောင်းတင်လဲဆိုတဲ့ဟာလေးကိုမြင် landing rate နဲ့တော်တော်ပဲ update လုပ်တယ်ဒီမှာ landing rate အကြောင်းတွေပဲတလုံးဝ तू မဟလာဘူးအဲ့မှာလည်း confusing ဖြစ်နေတယ်ဆိုတာဘယ်လိုနေလဲဟိုဒီ LS တော့ပြမယ်နော်ကျွန်တော်ပြမယ်ဒီလိုလုပ်လိုက်ဒီလိုတာဟိုဘယ်လိုပြောပြမလဲမသိဘူးအကယ်၍ကျွန်တော်တို့က W1 ရဲ့ parameter ကိုဟုတ်ပြီနော် W1 ရဲ့ parameter ကိုကျွန်တော်ကချိန်မယ်ဆိုလို့ရှိရင်ဟုတ်ပြီနော်ချိန်မယ်ဆိုလို့ရှိရင်ဟိုကျွန်တော်ကဘယ်သူ့ကိုတွက်ရမလဲဆိုလို့ရှိရင်ကျွန်တော်ကဒီ error 3ကိုပဲခြေခံရမယ် error 3ဆိုတာကဆိုကြပါစို့ဟိုကျွန်တော်လိုပြောရလို့ဆိုရင်ကျွန်တော်တို့အခု L3 ကနေထွက်တဲ့ error ပေါ့နော် ဒီကျွန်တော်အဲ့ L3 ကနေထွက်တဲ့ error ကျွန်တော် error L3 ကနေထွက်တာကိုကျွန်တော် error 3လို့ပဲယူတာ error 3နော် error 3ကိုကျွန်တော်ဟိုပေါ့ဟို W1 ချင်းမယ်ဆိုလို့ရှိရင်အဲ့ error 3ကိုကျွန်တော်အခြေခံရမှာအဲ့တော့ကျွန်တော်ပြန်ပြောလို့ရှိရင်ကျွန်တော်ကဒီခုန L2 ကနေထွက်မယ်ဆိုလို့ရှိရင်လေကျွန်တော်တို့တကယ်ဟိုပေါ့ယူရမှာကerror 2ကိုပဲအခြေခံအောင်နော် error 2ဆိုတာခုနပြောဒီ LG နဲ့ဆက်ဆက်တာကိုပြောတာပြီးအရှိဆုံးကကျွန်တော် W1 ကိုချိန်မယ်ဆိုလို့ဒီ W1 ပဲနော် W1 အဲ့ဒါကိုချိန်မယ်ဆိုလို့ကျွန်တော်က L1 လေးကိုပဲယူရမှာအဲ့ဒီတော့ကပြီးသွားပြီသူတို့ကပြီးသွားပြီဟုတ်တော့ကျွန်တော်တို့က WA ကြီးပေါ့နော် WA ဆိုတာကျွန်တော်ကအဲ့ WA အဲ့ parameter မှာတည်း memory ပဲ memory ဆိုတော့ RNN memory ပေါ့နော်အဲ့ကောင်ကိုကျွန်တော်ဆိုကြပါစို့ကျွန်တော်တို့ကဟိုဒီ A2 ပေါ့နော် A2 မှာချိတ်ထားတယ်ကျွန်တော်တို့ကဒီ WABA ကိုကျွန်တော်ကချိန်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုတွေ့ရလဲဆိုလို့ရှိရင်ဟိုအရှိကကျွန်တော်တို့ဒီလက်ရှိ A2 ကကျွန်တော် guardian တန်ကြိုးလည်းယူရတယ်ပြီးလို့ရှိရင်အဲ့အရှိက A3 ကguardian တန်ကြိုးလည်းယူရဟိုရှိအဲ့လိုပဲဒီနောက်ဆုံး guardian နောက်ဆုံး guardian တန်ကြိုးကိုယူရဆိုလို့ကျွန်တော် sequence လိုက်သွားတာပေါ့လေကျွန်တော် guardian ပုံစံတိုင်းအစင်းလိုက်သွားတာပုံမှန်သွားနေတိုင်းသွားတော့ဘာလို့မသိကျွန်တော် WA ကိုဒီမှာအဓိက W ကိုချိန်မယ်ဆိုလို့ရှိရင်အဓိကဟိုနောက်ကနေပြီးတော့ဒီအရှိကြီးပြန်သွားဖို့လို့ WA ပေါ့ဒါW1 ကျတော့အဲ့လိုမဟုတ်ဘူးနော် W1 ကျတော့သူ့မှာတစ်ဆင့်မရှိတယ်သူကကြတော့သူ့ရဲ့ output ကဟို new တစ်ခုလုံးရဲ့ output ကိုတိုက်ရိုက်လမ်းချိန်နေတာအဲ့တော့သူ့မှာကျတော့အဆင့်လိုက်မလို့အဲ့တော့ကျွန်တော်တို့တွက်ခဲ့တဲ့ guardian design method ကနှစ်ခုလုံးနဲ့အကျုံးဝင်တယ်သို့တော့ပို့ပြီးတော့ဆင်ပြတာကအဲ့ WA ကိုချိန်တဲ့ခါမှာပို့ပြီးတော့ဆင်ပြတယ်သူအဆင့်လိုက်သွားတာလေအကုန်လုံးချင်းသုံးတာပဲ W1 ရော WA ရောဟုတ်ရှိတယ်ဒါကျင်တာအဲ့လိုဆိုနော်ဒီ neuron ပြီးရတဲ့ခါကျရင်ရောဒီမှာ DW နဲ့ဥစား AI နဲ့ချိန်သွားတယ်လုံးဝမချိန်သွားဘူးလို့နော်ဒီက output ပဲဒီမှာနောက် layer ပြန်သုံးတယ်ဒီက out အဲ့သုံးလုံးဝလုံးဝ W တော့မချိန်သေးဘူးဟုတ်တယ်ဟုတ်အဲ့လိုလားဟိုဒီလို LS ဟိုကျွန်တော်တို့က guardian design ကိုတွက်ရင်ကျွန်တော်ချိန်လို့နဲ့ပြန်ရှင်းပြရမယ်ချိန်လို့နဲ့ကျွန်တော်ပြန်ချိတ်ခါမှာဘာလို့ဒီနောက်ကကောင်တွေယူရလဲဆိုတော့သိတယ်ဆိုကြပါစို့ကျွန်တော်ကဒီ A1 မှာရှိတယ်နော်ဟုတ်ပြီနော် A1 မှာရှိတဲ့ WA ကိုချိန်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကတက်ချိန်လို့မရဘူးဟုတ်တယ်မလားဒီ A2 ရှိသေးတယ်လေ A3 ရှိသေးတယ်ဟုတ်တယ်မလားဟုတ်ပြီလားမသိဘူးအဲ့တော့ကျွန်တော်ပြမယ်ဒီ A1 မှာရှိတယ်ဟုတ်ပြီနော်ဒီမှာတက်လာခလျာ A1 memory လေးတို့ထိတ်ဆုံးကိုကြည့်လိုက်
the A1 မှာရှိတယ်ကျွန်တော်တို့ကဒီပေါ့ WAP ကို change နေတယ်ဆိုလို့ရှိရင်ကျွန်တော် guardian တွက်တဲ့အခါဟုတ်ပြီနော်အဲ့ဒီ A1 ရဲ့ guardian ကိုလည်းယူရတယ်ဟိုနောက်က A2 ရဲ့ဟာကိုလည်းယူမရမှာလေ A3 ရဲ့ယူရတယ်အဲ့လိုပဲတစ်ဖြည်းဖြည်းကျွန်တော်ဟိုနောက်ဆုံးကျွန်တော် ATH ရောက်ယူရတယ်ယူပြီးတော့မှကျွန်တော်တို့က loss ရတာ loss sign တစ်ဆင့် change ရတာလေအဲ့တနည်းပြောလို့ရှိရင် A1 ကိုကျွန်တော် A1 မှာရှိတဲ့ WAP ကိုကျွန်တော် change ဖို့အတွက် A2 ကဟာကိုလည်းတွက်ဖို့လိုတယ် A3 ကဟာကိုလည်းတွက်ဖို့လိုတယ်အဲ့လိုပဲကျွန်တော် A နောက်ဆုံးဟာဒီတွက်ဖို့လိုသူ sequence လိုက်သွားတာကို change နဲ့သွားတာလေဆက်ဆက်နေတာ A1 ဆိုတော့ကျွန်တော် A1 နဲ့ဒီ L နဲ့ loss function နဲ့တိုင်းမဆက်ဆက်ဘူး A1 ကဘယ်သူ့ကိုဆက်ဆက်လဲဆိုလို့ A2 ကိုဆက်ဆက်တယ်ဟုတ်တယ်နော် A2 ကနေကမှ A3 ကိုဆက်ဆက်တာ A3 ကနေတွိုင်းနောက်ဆုံး ATH ကိုဆက်ဆက်တာ ATH ကမှကျွန်တော် loss function ကိုဆက်ဆက်တာအဲဒါကြောင့်မို့ချင်းလူသုံးလို့ရှိရင်ကျွန်တော် A1 ကိုပြင်လို့ရှိရင်ဂျားတွေက A3 တွေ A3 တွေအကုန်လုံးပြင်ရဟုတ်ပြီနော်အဲ့တော့ကျွန်တော် WA ကိုပြင်လို့ရှိရင်အဲ့လိုအစလက်ချင်းလူနဲ့သွားနေရဟုတ်ပြီဒါပထမတစ်ချက်အပေါ်ကကျွန်တော်ဟိုလေးကြည့်အောင် W1 B1 ကိုကြည့်အောင်အဲ့တော့ကျွန်တော် loss 1ကနော် sorry ဒီမှာကျွန်တော်ဒီ Y1 ရထွက်တဲ့ output ကိုကျွန်တော်ကဟို change နေတယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာY cap 2တွေ Y cap 3တွေဘာညာကျွန်တော်ကြည့်ဖို့မလိုဘူးဘာဖြစ်လို့လဲသူ့ရဲ့ output ကနောက်ဆုံး loss ကိုဓာတ်ရိုက်ချိန်တယ်တွေ့လားဓာတ်ရိုက်ပေါင်းထားတာလေအဲ့ဒါကြောင့်မို့လို့ तू ကခုနကျွန်တော်တို့ A2 A3 ဘာမှချိန်ဆရာမလို့ကျွန်တော်အကယ် W1 ကိုကျွန်တော်တို့ guardian တွက်မယ်ဟိုပြောင်းမယ်ဆိုလို့ရှိရင်နောက်ဆုံး loss function ကိုကျွန်တော်ကဓာတ်ရိုက်ကျွန်တော်တို့သူ့ရဲ့ဒီဟို derivative တွက်ကြည့်တန်းကြည့်တွက်လိုက်ရင်W1 ကတန်းပြီးတော့ချိန်လို့ရ W ကြတော့လို့မရ W ကြတော့အဆင့်လိုက်သွားโอเค ဘာလို့လဲဆိုတော့ WA ရဲ့ output က A2 ထဲကိုဝင်နေလို့အဲ့လိုပဲ A2 ရဲ့ output ကလည်း A3 ထဲကိုဆက်သွားနေလို့ဘောပေါက်လာမသိ got it အဲ့လိုအစင်လိုက်သွားတဲ့အတွက် chain နဲ့တော့ညှိတယ်နောက်ဆုံးဟာကောင် chain ရင်အရှိအကောင်လို့အစင်လိုက်ပြန်တွက်သို့တော့ W1 ကျတော့တွက်ဆက်မလို့တော့ဓာတ်ရိုက်နောက်ဆုံးဓာတ်ရိုက်တက်ရောက်တာဟုတ်ပါပြီဟုတ်ပြီဟိုပြောရှင်းသွားတယ်ပေါ့နော်ညီမလေးတို့မောင်လေးပို့ရှင်းလာလားပို့ရှုပ်သွားလားအဲ့ဆိုရင်လည်းရှင်းသွားတယ်ပေါ့နော်ကြားလို့ရောမောင်လေးခုနမောင်လေးဖြစ်ဖြစ်ဝင်လာမသိဘူးမောင်လေးတက်ထုံးဆိုတာတယောက်ပြောလိုက်အလက်စားလိုက်ရပို့ဒီခုန update လို့လုပ်လဲဆိုတဲ့ကိစ္စတွေနည်းမြင်လာလားမြင်တယ်ဗျမြင်လာပြီလားနည်းနည်းမောင်လေးဟုတ်ကဲ့ဟုတ်ပြီအဲ့ဆိုအဲ့လိုနောက်တစ်ခုသွားအောင်နော်ဒီမှာ RNN အမျိုးအစားရရှိသူကဒီမှာဒါလည်းအရင်ကောင်းမရှိဘူးပါတိတ်ပြီးမသိဒီဟာတော်တော်များကိုဒီ library သုံးပါဆိုတော့အနည်းဆုံးသဘောတရားလေးပေါ့နော်သူ intuition ကိုလည်းအုံနောက်ထရအောင်ပဲပြီးတော့မှဒီကြားရတယ်ဆိုကြည့်ရအောင်ဘယ်လိုဆိုဒီမှာ RNN အမျိုးမျိုးရှိတယ်ပေါ့နော်ဘာကြီးကြည့်အောင် So far, you've seen an RNN architecture where the number of inputs, Tx, is equal to the number of outputs, Ty. It turns out that for other applications, Tx and Ty may not always be the same. And in this video, you see a much richer family of RNN architectures. You might remember this slide from the first video of this week, where the input x and the output y can be many different types. And it's not always the case that Tx has to be equal to Ty. In particular, in this example, Tx can be length 1 or even an empty set. And then in an example like movie sentiment classification, the output y could be just an integer from 1 to 5, whereas the input is a sequence. And in name entity recognition, in the example we're using, the input length and the output length are identical, but there are also some problems where the input length and the output length can be different. They both are sequences but have different lengths, such as machine translation, where a French sentence and an English sentence can need different numbers of words to say the same thing. So it turns out that we could modify the basic RNN architecture to address all of these problems. And the presentation in this video was inspired by a blog post by Andrei Karpathy titled The Unreasonable Effectiveness of Recurrent Networks. Let's go through some examples. The example you've seen so far used Tx equals Ty, where we had an input sequence x1, x2, up to xtx, and we had a recurrent neural network that worked as follows, where we would input x1 to compute y hat 1, y hat 2, and so on up to y hat ty as follows. And in earlier diagrams, I was drawing a bunch of circles here to denote neurons, but I'm just going to omit those little circles for most of this video, just to make the notation simpler. So this is what you might call a many-to-many architecture, because the many
Now let's look at a different example. Let's say you want to address sentiment classification. Here, X might be a piece of text, such as it might be a movie review that says there is nothing to like in this movie. So X is going to be a sequence, and Y might be a number from 1 to 5, or maybe 0 or 1. This is a positive review or a negative review, or it could be a number from 1 to 5. This is a, do you think this is a 1-star, 2-star, 3, 4, or 5-star review? So in this case, we can simplify the neural network architecture as follows. We could have an input X1, X2, so input the words one at a time. So if the input text was, there is nothing to like in this movie, so there is nothing to like in this movie would be the input. And then rather than having to use an output at every single time step, we can then just have the RNN reading the entire sentence and have an output Y at the last time step when it has already input the entire sentence. So this neural network would be a many-to-one architecture because it has many inputs, it inputs many words, and it just outputs one number. For the sake of completeness, there is also a one-to-one architecture. So this one is maybe not terribly, so this one is maybe less interesting. It's more like a standard neural network where you have some input X and just have some output Y. So this would be the type of neural network that we covered in the first 2 courses in this sequence. Now, in addition to many-to-one, you can also have a one-to-many architecture. So an example of a one-to-many neural network architecture will be music generation. And in fact, you get to implement this yourself in one of the primary exercises for this course. Where you go is to have a neural network output a set of notes corresponding to a piece of music. And the input X could be maybe just an integer telling it what genre of music you want or what's the first note of the music you want. And if you don't want to input anything, X could always be the vector of zeros as well. For that, the neural network architecture would be the input X and then have your RNN output the first value and then have that with no further inputs output the second value and then go on to output the third value and so on until you've synthesized the last note of the musical piece. If you want, you can have this input A0 as well. One technical note, what you see in a later video is that when you're actually generating sequences, often you take this first synthesized output and feed it to the next layer as well. So the network architecture actually ends up looking like that. So we've talked about many-to-many, many-to-one, one-to-many, as well as one-to-one. It turns out there's one more interesting example of many-to-many, which is worth describing, which is when the input and the output lengths are different. So in the many-to-many example you saw just now, the input length and the output length have to be exactly the same. But for an application like machine translation, the number of words in the input sentence, say a French sentence, and the number of words in the output sentence, say the translation into English, those sentences could be different lengths. So here's an alternative neural network architecture, where you might have a neural network first reading the sentence. So first read in the input, say French sentence you want to translate to English. And then having done that, you then have the neural network output the translation as follows. Y hat T, Y. And so with this architecture, Tx and Ty can be different lengths. And again, we could draw the A0 there if you want to. And so this neural network architecture has 2 distinct parts. There's the encoder, which takes as input, say, a French sentence. And then there's a decoder, which, having read in the sentence, outputs the translation into a different language. So this would be an example of a many-to-many architecture. So by the end of this week, you have a good understanding of
all the components needed to build these types of architectures. And then technically, there's one other architecture which we'll talk about only in week 4, which is attention-based architectures, which maybe isn't clearly captured by one of the diagrams we've drawn so far. So to summarize the wide range of RNN architectures, there is one-to-one. Although if it's one-to-one, we could just get rid of this, and this is just a standard generic neural network. Really don't need an RNN for this. But there is one-to-many. So this was music generation or sequence generation as an example. And then there's many-to-one. That would be the example of sentiment classification, where you might want to read as input all the text with a movie review and then try to figure out, did they like the movie or not. There is many-to-many, so the name entity recognition example we're using was this, where tx is equal to ty. And then finally, there's this other version of many-to-many, where for applications like machine translation, tx and ty no longer have to be the same. So now you know most of the building blocks for building pretty much all of these neural networks, except that there's some subtleties with sequence generation, which is what we'll discuss in the next video. So I hope you saw from this video that using the basic building blocks of an RNN, there's already a wide range of models that you might be able to put together. But as I mentioned, there are some subtleties to sequence generation, which you get to implement yourself as well in this week's program exercise, where you implement a language model and hopefully generate some fun sequences or some fun pieces of text. So what I want to do in the next video is go deeper into sequence generation. Let's see the details in the next video. Let's do it. Do dinner li ma do pyo wa je. Di ha le ya neuron ma so pyo li. Ko do ma le thi tha mi la. Let's ja. Do pyo wa da mo let's be compute ဖြစ်တာလား let's do it. Do pyo di ha le ya ba ဖြစ်တယ်ညာဖြစ်တယ်ဆိုdo pyo twa khana let's ja. See? But as mentioned, there are some sequence. ပြီးသေးပေါ့နော်ဟိုတနေ့က Alex တို့ကိုကြောမြဒီလုံးလုံးလေးရပါလဲဆိုရ question လေးသိလားသူကဒီဟာသူကဒီလာပြီးတော့ neuron ဆိုပြီးပြောသွားတယ်ပေါ့အဲ့လိုဆို Alex confusion ရမမအောင်ဆိုတဲ့ဘောပြောတာပေါ့နော်သူက abandoned cycle here to denote as a neuron ဆိုပြီးပြောသွားတော့သူကဒီဟာကြီးက single neuron ဒါမှမဟုတ်လေသူအဲ့ဒီဟာ neuron လိုမျိုး layer architecture တစ်ခုပြီးပြောချင်တာဘယ်လိုကြီးပြောချင်တာဟယ်လိုကြားလားကြားလား Hello ကြားရကော Alex ပြောချင်တာကဒီမှာလေသူပြောว่าဒီဟာရဲ့ neuron ဖြစ်ပါတယ်ဆိုပြီးသူပြောว่าတွေ့လားကိုသိထားမိလားမဟုတ်ဘူး तू နားလည်မှုလဲရပြီမဟုတ်ဘူးဆိုတာ အဲ့ဒါဆိုရင်ကျွန်တော်ပြောတာအဲ့ဒါမနေ့က Alex confusion ဖြစ်တာဖြစ်ကြတယ်ပြောကြတယ် neuron ဆိုပြီးတော့ denote as a neuron လို့သူပြောတာအဲ့ဒါဆိုကလောပြလို့ neuron ဖြစ်သွားလဲဆိုပြီးတော့ဒါမှမဟုတ်ဒါဆင်ငယ်ဟိုကျွန်တော်ပြမယ်နော်တချို့တွေကဟုတ်ပြီနော်ကျွန်တော်ပြောရကဲအဲ့လိုကျွန်တော်ပြောပြမယ်ဒီကျွန်တော်တို့ neuron မှာကျွန်တော် input အလွှာရှိတယ်ထားပါတော့ input အလွှာမှာဒီရှိတဲ့အလုံးလေးတွေကျွန်တော် neuron လို့ယူလို့ရတာတချို့ကျွန်တော်တချို့လက်ထကြားတွေမှာယူတယ်နော်အကောင် neuron လို့သတ်မှတ်တယ်ဟုတ်တယ်မလားတချို့လက်ထကြားတွေမှာ neuron လို့မသတ်မှတ်ဘူးဒါက neuron မဟုတ်တာ neuron ဆိုတာကကျွန်တော်တို့ကသူ့မှာသူ့ရဲ့ဒီ parameter ရှိရမယ် activation function တွေရှိရလို့ဆုံးချက်တွေရှိရမယ်ကျွန်တော်တော့မနေ့ကဟာနဲ့တွေ့ပြီးပြောင်းကနေ compute ဖြစ်သွားဟမ်မနေ့ကတစ်မျိုးပြောအခုတစ်မျိုးဖြစ်ပြပါမယ်ဆိုပြီးတော့ထားလိုက်ပါပြောင်းကနေဆိုတာကိုပြောရတယ်ဖြစ်နိုင်မှာတချို့ကြားတယ်မလား input layer neuron နဲ့ယူလာတဲ့ဒီကသူကဒါကို input layer neuron နဲ့ယူရင်တစ်မျိုးဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဟုတ်ပါပြီအဲ့ဆိုတော့ကို input layer လို့ပြောတာလေ input layer ထဲမှာပါတဲ့အလုံးတွေက neuron မဟုတ်ဘူးဒါပေမဲ့တချို့တော့ neuron လို့သတ်မှတ်တယ်ကျွန်တော်က neuron လို့မသတ်မှတ်ဘူးကျွန်တော် theory ရတယ်လို့ပြောသူက neuron မဟုတ်တာဒီဘာသတိရသီလားdatabase diagram တည်းရ relation နဲ့ database လေး 1 to 1 1 to many SQL နဲ့ပတ်သက်တာလေအုံလုံးလေးအဲ့ဒါဒီငါ SQL တော့တည်းရလာပါလားကြားလို့တော့မသိဘူးနော်လည်းဆိုတော့ SQL diagram လေးကငါသိရပါတယ်ဆိုဖြစ်သွား1 to 1 many quiz စီပါဖြေတော့အကြောင်းတော့မှာ1 to 1 ရဲ့ relationship ဘယ်လိုလုပ်တာလဲပါတယ်ဆိုပြီးတော့ကိုယ်ဆိုရှင်းပါဟုတ်လေအဲ့လေဒီမှာကကျွန်တော်တို့ဟိုပါပေါ့သူကတော့ဒီ RNN ရဲ့ဒီအသုံးပြုမှုများတဲ့ architecture သဘောတွေပဲသူကပြောသွားတာပေါ့နော်ဒီ1 to 1ကတော့ထားပါတော့1 to 1ကတော့သူကဒီ standard အနေနဲ့ထားတာသူကအရင်မကြည့်ဘူးအဓိကသူစပြောတာ1 to many လေ1 to many ဆိုတာဆိုကြပါစို့ကျွန်တော်တို့မှာက
သင်္ကေတတစ်ခုပဲရှိမယ်သို့မဟုတ်စကားလုံးတစ်လုံးရှိမယ်ပေါ့နော်သို့တော့ကျွန်တော်တို့လိုချင်တဲ့ output ကကျွန်တော်စနစ်တစ်ခုလုံးလိုချင်တာပေါ့နော်သဘောတရားမျိုးပေါ့အဲ့လိုမျိုးဆိုတော့1 to many စနစ်တစ်ခုလုံးတော့မဟုတ်ပါဘူးသူ output တစ်ခုလုံးလိုချင်1 to many ပုံမျိုးပဲလေ1 to 1ကလည်းအဲ့လိုပဲသူကကျွန်တော်ရှင်းသွားတဲ့အထဲမှာသူကဥပမာလေးတွေပါပါတယ်ဥပမာဆိုကြပါစို့1 to 1ဆိုလို့ရှိရင်လည်းဆိုကြပါစို့သူပြောတယ်လေကျွန်တော်တို့ဒီဟိုပါပေါ့ဒီ video တွေကျွန်တော်တို့ဒီဟို movie တွေရဲ့ကျွန်တော်တို့ဒီဟိုပေါ့ recommendation စနစ်တွေမှာသူအသုံးတယ်ပေါ့နော်ဆိုကြပါစို့ကျွန်တော်ဒီမှာသူပြောသွားတယ် there is nothing in this movie ပေါ့နော်အဲ့လိုမျိုးစနစ်တစ်ခုလုံးရေးလိုက်တယ်ဒါ input အနေနဲ့ပေါ့နော် money ဝင်လိုက်တာပေါ့ output ကကျတော့သူ့ရဲ့ star ကတော့1 star ပေါ့နော်သူ5 star ပေးတယ်ပေါ့အနေဆုံးပေါ့1 star ပေးတာအဲ့တော့ဝင်လာတဲ့ input ကျတော့သူစနစ်တစ်ခုလုံးကြီးသို့တော့သူ့ကိုကျွန်တော်တို့လိုချင်တဲ့ရလဒ်ကကျတော့ဟိုပေါ့ဒီဘလော့ဟို discrete ဟိုတန်ဖိုးပဲပေါ့နော်1ပမာဏပဲရှိတယ်သဘောတရားအလုံးတော့ဒါပေမဲ့လည်းသူပြောသွားတဲ့ထဲမှာ money to money မှာကျတော့သူကဒီကနှစ်ပိုင်းရှိရပါတော့ money to money ဆိုတာကဒီ input ဝင်လာတဲ့ဒီ sequence ရဲ့ lunch နဲ့ဒီအလျားပေါ့နော်သူဒီ sequence ပါတဲ့အလုံးရည်နဲ့ output နဲ့တူတဲ့သဘောမျိုးလည်းရှိတယ်မတူတာမျိုးလည်းရှိတယ်ဥပမာဆိုကြပါစို့တဲ့သူပြောတာကကျွန်တော်ဒီ language translation တွေမှာဆိုလို့ရှိရင်ကျွန်တော်ဘာစကားတစ်ခုကနေတခြားတစ်ခုကိုပြောင်းတဲ့အခါမှာကျွန်တော် money to money တော့ဟုတ်တယ်သို့တော့သူတို့ရဲ့ဒီဟော translate လုပ်တဲ့ဒီဟိုဟာဒီပါဝင်တဲ့စကားလုံးတွေတော့တူတဲ့အကြောင်းမရှိဘူးပေါ့နော်အဲ့လိုအခြေအနေမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဘက်အောက်ဆုံးဒီအောက်ဆုံးညာဘက်ဆုံးတော့ပြထားတဲ့ဟိုသဘောတရားကိုသူသုံးတယ်ပေါ့နော် money to money ဒီ architecture သုံးတယ်ပေါ့အဲ့ဒီဟို architecture မှာကျတော့သူပြောတာဒီအရှိအကောင်ဒီ code ဆိုတဲ့ဟိုအသုံးလုံးလေးသူသုံးပါတယ်ပေါ့နော်ဒီ code လုပ်တယ် code ပြန်လုပ်တယ်ပေါ့နော်သဘောတရားအလုံးအဲ့တော့တခုစဉ်းစားကြည့်ကျွန်တော်တို့အခုဟိုတချို့တွေပြောနေကြတယ်ဗာလဲဒီအမုန်းစကားပေါ့နော်အမုန်းစကားကိုကျွန်တော်တို့ connect လုပ်မယ်ဆိုလို့ရှိရင်ဘယ် architecture ဖြစ်နိုင်အမုန်းလားကျွန်တော်ကစကားလုံးတစ်လုံးကိုစနစ်တစ်ကြောင်းကျွန်တော်ပြောလိုက်တယ်ပေါ့နော်ဒီကောင်ကကျတော့ output ကသူကနှစ်ခုပဲထုတ်ပေးမှာနော်ဒီကောင်အမုန်းစကားဖြစ်လာလားမဖြစ်ဘူးလားဒါပဲအဲ့လည်းဖြေပြရမလားခလေးဖြေခိုင်းမလားဖြေကြည့်လေအဲ့လည်းဖြေကြည့်လေတူတူပါပဲဒါတိတ်မကတ်ဟမ်အနည်းတူ1လို့မြင်နေရော money to 1ဟုတ်တယ်မှန်တယ် money to 1ပဲအဲ့ architecture တွေကတွက်လာလွယ်တယ်ပေါ့နော်သူက dictionary တိုက်ဆရာလည်းဆင်ပြေတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဟိုဒီ hate speech ပြောတဲ့စကားစုတွေကျွန်တော်စုထားအောင်ပဲပေါ့နော်အများစုစုထားပြီးတော့သူ့ရဲ့ဒီ output မှာကျွန်တော်ကဒီရိုးလေးပဲအရင်ကျွန်တော်တို့ဒီဟိုလို logistic လိုပဲ yes no ဖြေတယ်လို့ပဲဒီမှာကမုံစကားဟုတ်လားမုံစကားမဟုတ်ဘူးလားဒါပဲသူ့လို့ကအဲ့တော့ဒါက money to 1ပေါ့နော်ဒီတော့ပို့စိတ်ဝင်စားတာဒီ money to money ပိုင်းစိတ်ဝင်စားဖို့ကောင်းတယ် money to money ဟိုမှာသူကကျွန်တော်ဒီ NLP ဘိုင်းလို့ကျွန်တော်အောက်ဆုံးကပြ architecture ကိုသုံးတယ်ပေါ့နော်ဒီဟို sorry language translation ဘိုင်းဆိုရင်ပြောတာ NLP ဆိုတော့အရင်ကျတာအထက်မှာကျွန်တော် language translation ဘိုင်းအဲ့ကောင်သုံးတာနောက်တစ်ခုကကျွန်တော်တို့ဒီ suggestion ပေးတဲ့သဘောတရားမျိုးဆိုလို့ရှိရင်တော့ one to many သဘောမျိုးလည်းသုံးတယ်ပေါ့နော် sequence model တွေပေါ့အဲ့အကြောင်းသူ section ပြလိုက်မှာဟုတ်ပြီဟုတ်မယ်ကိုစောကကြိုလောက်ထားရလားဟာလား section ပြရနေပါမယ်ဆိုတော့ကသူတော့သူမပြောတာလေသူမပြောတာတူလားโอเคဒီနေ့ဒီမှာပဲရပ်မလားဒါမှမဟုတ်နောက်ဗီဒီယိုတစ်ခုဆက်နေဆက်ကြည့်ကြင်လားဘယ်လိုလုပ်ချင်လဲပုတ်ကြအောင်ဘယ်လိုလုပ်ချင်လဲနည်းနည်း digest လုပ်ချင်သေးလားဒီဥစ္စာလေးကိုကြည့်ရအောင်ဒါမှမဟုတ်ဒီ model နည်းနည်းလုံးဝ straight လုပ်စေချင်လားဒါမှမဟုတ်ကျွန်တော်ဟိုလေးတစ်ခုကြံမေးချင်တာအဲ့ဒီဟိုကောင်လေးပဲကျွန်တော်တို့ပါလဲခုန weight parameter ချင်းတာလေးပဲဟို equation လေးပါတာနည်းနည်းလေးလဲမယ်နော်ကျွန်တော်လေးတစ်ခုပြလိုက်မယ်ကျွန်တော်ဟိုဟာတော့ link ဆိုတာကကျွန်တော် Facebook ထဲပဲထည့်တာဟိုမှာအကုန်မြောက်ဒီကောင်ပြတ်သွားလားပိတ်သွားလားမသိဘာဖြစ်လို့လဲဆိုတော့အဲ့ဒါလေးကြည့်ရှင်းသွားလိုက်မယ်ပါရမီအဲ့ပါရမီတာတွေနှစ်ခုကဟိုရှုပ်သွားမှာဆိုတော့ပါရမီတာကျွန်တော်သိရမှာပါရမီတာနှစ်ခုရှိတာပါရမီတာနှစ်ခုရှိတာကိုအခုကျွန်တော်ဝါးနေပို့လိုက် Facebook ကနေကျွန်တော်ပို့လိုက်ဒီ element အဲ့ဒါလေးပေါ့အဲ့ဒါလေးနည်းနည်းရှုပ်နေတော့မယ်သေချာလေးအားလုံးတော့မြင်သွားတစ်ချက်ကြည့်ရအောင်နော်ဒီဒါလေးဆက်ကြည့်အောင်အဲ့ဒါမျိုးလေးလောက်စမ်းပါနည်းနည်းမျက်စိတွေမြင်သွားခုနကဒီလိုမျိုးဟာလေးဆိုဒါ neuron မှသိရတာပဲဒီပုံစံလေးအဲ့လိုမျိုးဆိုဟုတ်ကပါပြီခုနက तू ကဒီမှာဆိုရင်ကိုယ်တော်ရှင်းပါအောင်ကိုယ်တော်ရှင်းတော့ကိုယ်တော်ရှင်းပါနော်ဘာလို့ရှင်းအောင်ဒီ equation တွေလေ equation ရှင်းနေအများကြီးပဲဒါကျွန်တော်ပြောပြမယ်ဒီကိုကျွန်တော်မချပြောတယ်ကိုတက်ရှင်းတဲ့အချိန်တော့ဒီတရားလူတွေဘာဖြစ်လို့ကျွန်တော်အဲ့လိုပြောရတာလဲဆိုတော့ကျွန်တော်တွေးပြီးသားအဓိကဒီ neuron တွေမှာအဓိကကျွန်တော်ဒီ power က parameter မချင်းရင်သူ့ရဲ့ feed forward equation ကိုကျွန်တော်သိဖို့လိုတယ်ဘာဖြစ်လို့ဆိုတော့ feed forward က neuron တစ်ခုမတူဘူးဒါပုံမှန် neuron network မှာပါတဲ့ဟာပုံမှန် neuron network ဆိုတော့အမျိုးအစားအများကြီးရှိတော့သူ့ရဲ့ဒီ feed forward သွား equation မတူဘူးအဲ့တော့ဒီ equation ကျွန်တော်တို့ကြည့်လိုက်equation အပေါ်ဆုံးဟာသူစကြည့်လိုက်အပေါ်ဆုံးဟာ तू ကပြောတာရိုးရိုးရှင်းရှင်းလေးရဲ့ဒီ
the ST ပေါ့နော် ST ဆိုတာ neuron တွေထွက်မဲ့ဒီဂျားဟွာလေ S ဆိုတာကနောက်တစ်ခုထပ်တော့မှာပေါ့ဟွာတော့ pronounced equation နောက်ထပ်တစ်ခုကိုထပ်ပို့မဲ့အောက်ပေါ့ကိုလိုချင်လို့ရှိရင် तू က W နဲ့ဟုတ်ပြီနော် W နဲ့ကျွန်တော်ကအဲ့ W နဲ့ကို W နဲ့ဗာနဲ့မျှအောင်မယ်ဆိုလို့အဲ့ W မှာကျွန်တော် ST-1 ပါတယ်ပြီးခဲ့တဲ့ဟာပေါ့နော်ပြီးခဲ့တဲ့အောက်ပေါ့ပြီးခဲ့တဲ့အောက်ပေါ့ကကျ S0 ပေါ့နော် S0 ကကျွန်တော် random ပေးထားတာ0နဲ့သတ်မှတ်လို့ရတယ်ပြီးရင် HT ဆိုတာလက်ရှိကျွန်တော်တို့ဝင်မဲ့ကောင်လက်ရှိကျွန်တော်တို့ဝင်နေမဲ့လက်ရှိကျွန်တော် sequence မှာဝင်မဲ့ input အဲ့နှစ်ခုကိုကျွန်တော်ကဒီ W နဲ့မျှအောင်မယ် sorry W parameter သုံးပြီးတော့တွန်းလိုက်မယ်ပြီးရင်ကျွန်တော် abbreviation function တွေကိုထည့်လိုက်မယ်ဟုတ်ပြီနော်အဲ့တော့ထည့်လိုက်ခြင်းအဖြစ်လာလည်းရင်ကျွန်တော်တို့ကဟိုဘာလဲဆိုလို့တဲ့အောက်ကျွန်တော်ဒီ ST တန်ကြီးကိုရတာအဲ့တော့ကျွန်တော်တို့သိရမှာဒီမှာကျွန်တော်တို့က W တန်ကြီးတစ်ခုရှိသွားတယ်နော် W တန်ကြီးတစ်ခုနော် ST ကိုတွက်တဲ့ W တန်ကြီးတစ်ခုနောက်ပြီးသွားပြီအဲ့တော့ YD ကိုတွက်တဲ့ဟာကိုကျွန်တော်ထည့်ကြည့်အောင်တတိယမြောက် equation မှာ YD ကိုတွက်တဲ့ခါမှာလေကျွန်တော် W1 ကိုထပ်သုံးရပြန်အောင်ဟုတ်ပြီနော် W1 ကကျွန်တော်ကခုနရလာတဲ့အောက်ပို့ရတဲ့ ST နဲ့ထပ်ပြီးတွက်လိုက်တဲ့အခါမှာကျွန်တော် YD ရတယ်အဲ့တော့ဒီနေ့မှာကျွန်တော်က parameter နှစ်ခုရှိသွားတယ်အဲ့ပုံအောက်ကပုံလေးမှာပါတယ်တွေ့လား WH နဲ့ W1 နဲ့ဟုတ်နော် WH ကဘယ်သူ့ကိုတွက်လဲဆိုလို့ရှိရင်ကျွန်တော်ကဒီ S ကိုတွက်တယ် W1 ကဟိုကျွန်တော်ကဒီဟိုပေါ့ဒီ Y ကိုတွက်တယ်ဟုတ်ပြီအဲ့တော့အဲ့ parameter တစ်ခုကိုချင်းရတော့ချင်းတဲ့ခါမှာကျွန်တော်တို့သိရမှာက WH ကို WH ကနေအောက်ပို့ရသွားတဲ့ S ကနောက်ထပ် S ကိုနောက်ထပ်ဘောကိုထပ်သွားပါတော့အောက်ဒုတိယမြတ်ပုံလေးကိုကြည့်ကြည့်လိုက်တွေ့လား S1 က S2 ကိုဆက်သွား S2 ကနေ S3 ကိုဆက်သွားအဲ့ဒီတော့အဲ့ S1 ကိုတွက်ပြီးတယ် W1 က W ရဘယ်သူနဲ့တွားပြီးတော့ချိတ်ဆက်နေရဆိုလို့ရှိရင်အဲ့နောက်က new နဲ့မှလိုက်ပြီးချိတ်ဆက်နေရကဲရကျွန်တော်ချင်းကိုသုံးမယ်ဆိုလို့ရှိရင်ဒါပထမတစ်ချက်ဒါ WS အတွက် WS နော်WH တူတူပါပဲအဲ့တော့ကျွန်တော်တို့ကဟိုအကယ်၍ W အပေါ်တော့ W1 ကိုကြည့်မယ်ဆိုရင် W1 ကရှင်းလေး W1 ကနေဟိုတွက်ပြလိုက်တဲ့ output ကြီး Y ကဘူးနဲ့မှတော့မချိန်ဘူးအဲ့ output Y ကဟိုးနောက်ဆုံးက loss function နဲ့ direct ချိန်တာအဲ့တော့ကျွန်တော် W1 ကို change နေတယ်ဆိုလို့ရှိရင်လွယ်လွယ်လေးရယ်ဟိုနောက်ဆုံးရလာတဲ့ကျွန်တော် loss function ကိုကျွန်တော်ကသူ့ရဲ့ဒီ error ကိုတွက်လိုက်ရအောင်အဲ့ဒါ W1 ရှင်းတယ်အဲ့လိုမျိုးပဲねကျွန်တော်က WH ပေါ့နော် WH ကဒုက္ခရောက်တယ်ဘာဒုက္ခရောက်လဲ WH ကကျွန်တော် direct တွက်လို့မရဘူး WH ကကျွန်တော်ရှိရသူ့ထွက်ပြီးတဲ့ S ကဟိုနောက်ထပ်တော့ထပ်ဝင်တယ်အဲ့ S2 ကထပ်ဝင်နောက်ဆုံးရောက်သွားတာအဲ့တော့အကောင်လုံးချင်းမို့တော့ကြာဟိုနောက်ဆုံးက loss function distribution နဲ့ပြန်တွက်အဲ့တော့အောက်မှာနှစ်ခုရှိရတွေ့လား WY နဲ့ WS နဲ့ဟုတ်ပြီနော် WY ကခုနကျွန်တော်တို့ပြောတယ် Y output ကိုတွက်ပြီးတဲ့အကောင်ဒီပြောရင် individual နဲ့ကျွန်တော်တို့ကဒီ time တစ်ခုချင်းမှာ output ထွက်ပြီးတဲ့အကောင်လေးအဲ့တော့သူမှရေးထားတယ်ပေါ့ E3 တဲ့ error 3ကိုဒါကျွန်တော်တို့ကဒီဟိုနော်ဒီ WY ကအရာကျွန်တော် derivative တွက်မယ်ဆိုလို့ရှိရင်အပေါ်ဆုံးကဒီ equation ပါလေလို့ရှိရင်ကျွန်တော်ကဒီ error 3ကိုကျွန်တော် W3 ကကျွန်တော် derivative တွက်လိုက်ရုံပဲဘာမှမခက်ဘူးဘာလို့ error 3ကကျွန်တော်တို့ကဟို loss function ကိုတိုက်ရိုက်ပြီးလိုက်ပြီးချက်တယ်ပြီးတော့သူ့အလုပ်ကသို့တော့ကျွန်တော်တို့က WS ကိုဟုတ်ပြီနော်သုံးခုမြောက် S ကိုတွက်တဲ့ခါကျတော့အဲ့လိုမရတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အရှိကသူနဲ့ဆက်နေတဲ့ S3 တွေ S2 တွေ S1 တွေလိုက်တွက်နေရအဲ့တော့ကျွန်တော်တို့ပြန်ပြောလို့ရှိရင်အဓိကအဲ့ parameter နှစ်ခုရှိရင်နှစ်ခုကရောသွားလိမ့်မယ်အဲ့တော့ Y နဲ့ S နဲ့ပဲ S ဆိုတာကျတော့ဒီ H နဲ့ဟိုနဲ့ဟို parameter နှစ်ခုဟိုတစ်ခုနှစ်ခုပေါင်းထားတော့ S ကဘာလို့ပေါင်းထားလဲဆိုတော့ပြီးခဲ့တဲ့ငါပါသွားလွယ်အောင်လို့ဆိုပြီးတော့သင်္ကေတအနေနဲ့ WS လို့သတ်မှတ်လိုက်တာဟို S အပေါ်တော့ပုံလေးပြန်ကြည့်ကြည့်လိုက်အပေါ်တော့ပုံလေးပုံတစ်ကိုကြည့်ကြည့်လိုက်ဒါတော့အထည့်ကြည့်ကျင်တယ်ဟာနော် let's open new တက်လို့အကြီးကြီးပြတယ်ပေးနေပါလို့အမပုံတစ်မှာတွေ့လားသူက W အမလေး WH နဲ့ဟိုနဲ့ဒီဟိုနဲ့ဟိုဒီ WS နဲ့ဟိုလေဒါကတော့အဲ့နှစ်ခုပေါင်းပလိုက်တာWH နဲ့ဘကဝင်လာတဲ့ကောင်ပေါင်းလိုက်တာကျွန်တော် WS လို့ခေါ်နောက်ကျတော့ကျွန်တော်က WS ပဲကျွန်တော်တုံးတော့ WS တဲမှာနှစ်ခုပါတယ်လေကျွန်တော်ဟိုနေ့ကတော့မနေ့ကတော့မှကျွန်တော်မနေ့ကတော့ကျွန်တော်ပြောသေးရလေဒီဟိုမတစ်ခုကျွန်တော် weight method နှစ်ခုကိုသူကဟိုပေါင်းလိုက်ဒီ RN နဲ့ခဏနော် let's ဒီမှာဒီ RN နဲ့ပတ်သက်သူနှရှင်းတဲ့ဗီဒီယို let's တနေရာမှာမြင်ဘူးရသေးလားကိုခဏနေ let's ဆက်သွားလိမ့်မယ်ဒီ user skill ဆက်သွားဒီဟာ let's communication မှာ let's မြင်ဘူးတယ်ခဏနေနော် I have seen that RN explanation somewhere before 2018လောက်ဆိုတော့အကုန်လုံးမေ့ကုန်ပြီဆိုတဲ့ဘောမှရှိတယ်ပြန်ကြည့်လိုက် let's ဒါမြင်ဘူးတဲ့တနေရာမှာလုံးဝ user skill ရှင်းပြလာတယ်ခဏလေး let's course အဟောင်းမှာ let's ဝင်ကြည့်လိုက် let's graduated course မှာ let's ဝင်ကြည့်လိုက်ဒီမှာရှိမယ်အမအောင်ဆိုအဲ့ဒါဒီဟာလုံးဝမြင်ဘူးနေတယ်ဒီ RNN ကိစ္စတနေရာမှာဗျာ brother sorry ရမလားတဲ့မရတော့ဘူးပေါ့နော် and ဆိုတော့က so sorry ပါဒီမှာလည်းစကားအဲ့ဒါသူတို့ explain လုပ်တာမြင်လိုက်တယ် sorry ပါလို့ program အံ့သွားတော့ပေါ့နော်လည်းဆိုအဆက်မပေးတော့ဘူးပေါ့နော် so sorry ပါကြာလဲကြာနေပြီဆိုတော့ဟုတ်တော့အရင်ကလည်းတွေ့ရတယ်6လလောက်နေရလဲစတော့ကြည့်ရရသေးတယ်
အခုတော့မရတော့ဘူးပေါ့နော်ဒီဟာလေးမှာလက်တွေ့လိုက်တယ်အဲ့ဒီကိစ္စကိုခုနအဲ့ဒီဘာခေါ်မလဲအဲ့ဒီခုနကိုပြောသွားတဲ့ကိစ္စလေးလေဒီ RNN နဲ့ပတ်သက်တာသူအဲ့လိုမျိုးနည်းနည်းလေးရှင်းပြပါ regard နဲ့ပတ်သက်ပြီးတော့လိုမျိုးလေဒါလို့သူနည်းနည်းလေးရှင်းပြသွားတယ်လက်စမမီတာโอเคဟုတ်ပါလို့ဆိုခဏထားပါတော့အဲ့လိုဆိုတော့ကဒါဒီဟာလေးလည်းတစ်ချက်ဝင်ကြည့်ကိုတက်ခုနကိုစောပြောသွားတဲ့ဟာလေးတော်တော်လေးကောင်းတယ်ပေါ့နော်ခုနဒီဟာလေးမြင်ပို့ပြီးတော့မျက်စိနဲ့မြင်လာသလားလို့ခုနကလည်းဆိုတော့ confusing ဖြစ်နေတာဘယ်လို update လုပ်မလဲကိစ္စဒီဟာလေးကပို့ပြီးတော့ဒီလိုမျိုး derivative နဲ့ပို့သုံးသွားတယ်ဆိုတာကိုတော်ဒီဟာ messenger နဲ့ထည့်လာတာဟုတ်တယ်ကျွန်တော် messenger နဲ့ပို့လိုက်တယ်ဟုတ်ပါပြီအဲ့ဒါဒီ image တွေအဲ့ဒီမှာ WS ကြာတော့လှမ်းပြီးတော့ကျွန်တော်တို့ရှေ့ရလှမ်းယူရတယ်လေဟိုဒါလှမ်းယူရတာမဟုတ်ဘူးနော်သူက chain rule ကိုသုံးတဲ့အတွက်သူကပုံစံအတူတူပဲဒီပုံစံနဲ့ပဲကျွန်တော်ဒီကားရီကနေစမှတ်တယ်ဟုတ်ပြီဒီ formula လေးကပိုရှင်းသွားခုနကသူတိတ်မရှင်းတဲ့လို့ဖြစ်နေသူဒီဟာလေးကိုတိတ်မပြောသလားမျက်စိရဲ့မှာokay understood sorry ဗါလဲခုနဒီ image လေးချဲ့ကျင်တာတော့မကျဲ့ပါဘူးနော်ဘယ်လိုမျိုးဒီဟာ forward သွားတဲ့ဟာဒီဟာ backward သွားတဲ့ဟာပုံစံမျိုးလေးကိုပြန်ပြီးတော့ပုံမှန်လေးနဲ့ခုနပြရတယ်ပေါ့နော်ပြီးတော့ဒီဟာလည်းသူပြန် equation နဲ့ပြန်ပြသွားဒီလိုမျိုးခုနကိုဆိုပြောတဲ့ဟာဒီလိုမျိုးတွက်သွားတဲ့အကြောင်းလေးလေခုန image နဲ့ဟာတော်တော်လေးတော့ဒီဟာလေးကတော်တော်လေး similar ဖြစ်တယ်ဒီမှာတော့ပို့ပြီးတော့ calculation တွေကိုအကုန်လုံးပို့ပါတယ်ပို့ပြီးတော့မြင်သာတင်တာရှိတယ်ပေါ့နော် Backpropagation through time okay ဟုတ်ပါပြီအဲ့လိုဆိုတော့ question လေးရှိပါသလားဒီဟာလေးကို question လေးရှိလားopen to the floor ပါလို့အဆင်ပြေကြလားမဆိုးယူလို့ပါမတို့အဆင်ပြေလားမချဲ့တွေ့လားမချဲ့မအဆင်ပြေလားမဟုတ်ကဲ့ပြေပါတယ်ဟုတ်ပါမမေတက်တော့ရောမအဆင်ပြေလားဟောလေGuardian design ကလေ S1 S2 S3 ဘာလို့ခွဲထားတာလဲပေါ့နော်အဲ့ဒါလေးနည်းနည်းကြည့်ဟုတ်သူကြိုက်လုံးမယ်3ခုရှိလို့လား weight ကအဲ့လိုမျိုးပေါ့နော်ဟိုသူ့ကိုကျွန်တော်တို့ဟိုလေမမေတနော်သူ့ကိုကျွန်တော်တို့ဟိုလောက်ရမယ်ဟိုလောက်ရမယ်ဒီ Guardian design 20ကိုကျွန်တော် link တစ်ခုပေးမယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီလိုဗျာခဏလေးနော်သူဗျာသူ့ဘယ်လိုပြောပြပါရမလဲဆိုတော့ဒီတော့ဟိုလေကျွန်တော်ဒီလိုနဲ့ပြလို့မရအောင် LLC သူကျွန်တော် network architecture လေးနဲ့ပြပို့ပြီးတော့ပြဒါဖွင့်မရဘူးလို့ဘာဖွင့်မရမလဲဆိုတော့ကိုတို့က file အစင်းသိမရှိဘူးခဏလေးကိုကြည့်လိုက်အောင် Okay ကိုရှာလိုက်အဲ့ဒါဆိုပို့ပြီးလက်ဖွင့်ပေးမယ် question လေးမေးပါအားလုံးတော့ကြိုးရှင် question လေးမေးပါ RNN take into account history မှန်တယ်ဟိုသူမေးတာမှန်တယ်ဘာလို့မှန်လဲလို့ကျွန်တော်ကပြောရတာလဲဆိုတော့အဲ့ဒီဟိုအရင် backpropagation ကိုကျွန်တော်တို့ကအခြေခံမရှိဘူးဒီကောင်ကနည်းနည်းလေးလဲသွားတာပေါ့လေလဲသွားတာပေါ့ဟိုဒါလေးကိုလည်းဖွင့်ရမလားဒါလေးလားဒါလုံးနောက်ဘောက်အတွက်တဲ့ဟာမျိုးဖြစ်သွားပြီဟိုသူအရင်ကျွန်တော်ဟိုမှာလက်ချာထဲမှာ Guardian design တွက်တာကိုသူတက်ပြန်အဲ့လေဟိုလွယ်လေးကိုခုမှသတိရတယ် YouTube မှာဟိုအဲ့လေကြည့်လိုက်စမ်းပါ Guardian design တွက်တာလေအကိုတင်ထားတဲ့ဟာလာတော့မှ YouTube ဒါမှမဟုတ် YouTube လုပ်ပြရမလား YouTube သွားလားခုနဟိုအဲ့လေကြည့်တဲ့ဟာလည်းမှန်တယ် Guardian design ခုနအဲ့လေကြည့်ရတယ်မှန်တယ်ကျွန်တော်ဖတ်ကြည့်ရရင်ဒီ spelling ပြန် spelling မဒီစမလို့ပါဒီ ECNT လွယ်ခလာပြီမြင်အောင် Guardian design ဟုတ်ဒီမှာ gradient design ဖြစ်ကုန် Guardian design Guardian design okay ကိုဘယ်ဟာလေးလဲဖွင့်ရမလဲဒီဟာလေးကိုလာလို့ဖွင့်နေတာနားလေနော်ကျွန်တော်တစ်ချက်ကြည့်လိုက်အောင် okay အရင်တော့ဆိုလို့ရှိရင်အများကြီးပဲအခုရေးရဲ့အကြောင်းခုမှပေါ်မလားရေးရဲ့အကြောင်းခုန LS ဖွင့်နေတဲ့ဟာလေးကဘာလေးလဲ LS မဖွင့်ဘူးလေဒီဟာလေးလားဒါလည်း23မိနစ်တော့ဒီစားတစ်ခုဖွင့်အဖွင့်ပါလေဒါမှမဟုတ်တိုင်းကိုယ်ကရှာနေတယ် YouTube မှာရှာတာပဲချိန်မဖွင့်တာအောင်နော်လေကျွန်တော်တွေ့လိုက်Udacity ရှင်းပြတာဟာရှာပေးရမလားကို equation နေနဲ့ Udacity
ဒီကဟိုအဲ့ equation ပါမှရမှာ equation မပါရင်သူတို့မရှင်းတော့ဘူးအဲ့တော့ equation ပါကိုပါမှရတာအဲ့ဒါလေးဖွင့်မိလိုက်မယ်ကိုကြီးကြီးဟုတ်မဟုတ်တော့မသိဒီဟာလေး Oh sorry Alex ဟိုပြောတာဟို backpropagation ဆိုပြီးတော့ရှာမှာဒါရဒီစမ်းမဟုတ်ဘူး you back Okay ဒီဟာလေးရှာဖွင့်မရမလားဒီဟာလေးဖွင့်မရမလားဒီပုံလေးဖွင့်မရမလားအခုပုံလေးနဲ့လေ graph လေးနဲ့ဒီဟာလေးလား3 blue 1 brown ဆိုရဟာအဲ့မှာဖွင့်မရမလားဒီ 5 minutes ဆိုတဲ့ဟာဖွင့်မရဘူးအဲ့အပေါ်တော့ဖွင့်ကြည့်ပါလားအပေါ်တော့ဘာပြောလဲအကြိုက်လူကြိုက်များလို့လားမသိဟုတ်တယ်အဲ့ဒီကတော့ကောင်း We tackle backpropagation, the core algorithm behind how neural networks learn. After a quick recap for where we are, the first thing I'll do is an intuitive walkthrough for what the algorithm is actually doing without any reference to the formulas. Then, for those of you who do want to dive into the math, the next video goes into the calculus underlying all this. If you watched the last two videos, or if you're just jumping in with the appropriate background, you know what a neural network is and how it feeds forward information. Here we're doing the classic example of recognizing handwritten digits, whose pixel values get fed into the first layer of the network with 784 neurons. And I've been showing a network with 2 hidden layers having just 16 neurons each, and an output layer of 10 neurons, indicating which digit the network is choosing as its answer. I'm also expecting you to understand gradient descent, as described in the last video, and how what we mean by learning is that we want to find which weights and biases minimize a certain cost function. As a quick reminder, for the cost of a single training example, what you do is take the output that the network gives, along with the output that you wanted it to give, and you just add up the squares of the differences between each component. Doing this for all of your tens of thousands of training examples and averaging the results, this gives you the total cost of the network. And as if that's not enough to think about, as described in the last video, the thing that we're looking for is the negative gradient of this cost function, which tells you how you need to change all of the weights and biases, all of these connections, so as to most efficiently decrease the cost. Backpropagation, the topic of this video, is an algorithm for computing that crazy complicated gradient. And the one idea from the last video that I really want you to hold firmly in your mind right now is that because thinking of the gradient vector as a direction in 13,000 dimensions is beyond the scope of our imaginations, there's another way you can think. In the previous video, we talked about a cost function, and let's start through propagation, and it allows us to compute the activation values for all of the neurons in our neural network. This can also be written h of x subscript j, right? So this delta is multiplication of compute delta. ဒီဟာလေးကိုလည်းစကားမြင်မလားလို့အော်ဒါဟို machine learning course ရဟာပဲဒါမဟုတ်ဒါပို့ရှုပ်သွားတယ်အကိုကိုရှာပြီးကိုလည်းဆို link လာပို့ပေးလိုက်တော့โอเคအကြမ်းမြင်ရှင်းတော့ကိုအကြမ်းမြင်ရှင်းပါလားအကြမ်းရှင်းတယ်လို့ရတယ်အဲ့ကိုဖေးကပေးတဲ့ link ကိုဖွင့်လိုက်အကြမ်းမြင်ရှင်းတဲ့ link အကြမ်းမြင်ရှင်းဖေးကိုပြောတဲ့ဟာလေးဖွင့်ပေးလိုက်အဲ့ဒါပို့ပြီးတော့ရှင်းတယ်โอเคဒါလေးသွားပါမယ်โอเคဒါကိုအကြမ်းမြင်ရှင်းလို့ရအောင်ပေါ့နော်ဘယ်သူလေးလဲကဲlet's နည်းနည်းချက်ပေးလိုက်မယ်โอเคအဲ့လိုဆိုတော့ဘယ်ဟာလေးကိုရှင်းပေးမလဲဒီဟာလေးဒီပုံလေးကိုရှင်းချင်တာလားမှန်တယ်အဲ့တော့ဟိုကျွန်တော်တို့ဒီဟို LS တော့မလုံးနဲ့တော့အပေါ်ဆုံးပဲကျွန်တော်တို့သွားလိုက်โอเคအဲ့တော့အရင်ကကျွန်တော်တို့ဟိုကြည့်လိုက်ဟိုသူ့ရဲ့အဲ့ architecture နော်သူ့ architecture မှာကျွန်တော်ဟိုအဲ့ architecture လေးပဲကြည့်လိုက်အဲ့ architecture မှာဒီကောင်အမှန်နော်အဲ့တော့ကျွန်တော်တို့ကသူ့မှာ H1 H2 ဟုတ်ပြီနော်ဒါက neuron နော်အဲ့ H1 ရဲ့ထွက်မဲ့ H1 out ရှိမယ်ဟုတ်ပြီနော် H1 နဲ့ဝင်မဲ့ H1 in ဆိုတာလည်းရှိတယ်ဟုတ်တယ်နော်ဟုတ်ပဲ H2 နဲ့ဝင်မဲ့ H2 in ဆိုတာရှိတယ် H2 နဲ့ထွက်မဲ့ H2 out ဆိုတာရှိတယ်
neuron H1 နဲ့ H2 ကို neuron လို့မြင်ပြီတော့ H1 တဲ့ကိုဝင်မဲ့တန်ကြီးရှိလို့ထွက်မဲ့တန်ကြီးရှိတယ် H2 တဲ့ကိုဝင်မဲ့တန်ကြီးရှိလို့ထွက်တန်ကြီးရှိတယ်ဟုတ်ပြီတော့ဒီအရင်ဆုံး H1 ကိုကြည့်အောင် H1 တဲ့ကိုဝင်မဲ့တန်ကြီး H1A လို့ပဲယူဆလိုက် H1 တဲ့ကိုဝင်မဲ့တန်ကြီးကကျွန်တော် neuron network formula အရဘာနဲ့မျှအောင်မလဲဆိုလို့ရှိရင်ကျွန်တော်တို့ကခုနပြောတဲ့ဒီကောင်ပေါ့ဒီ W နဲ့မျှအောင်အဲ့ဒါကိုအဲ့လေအောက်နေနဲ့ဆက်လိုက်အဲ့ပုံကြည့်လိုက်အဲ့ပုံကြည့်ရင်ကျွန်တော်နည်းနည်းလေးပို့ပြီးအသေးသေးဖြစ်သွားပြီကျွန်တော်တို့ဒီ neuron network ကိုဝင်မဲ့တန်ကြီးနှစ်ခုရှိတယ် 0.5 နဲ့ 1.0 နဲ့ဟုတ်ပြီဒီကောင်ကဒါတန်ကြီးပြီးရင်ကျွန်တော်ပါရာမီတာတွေဝင်လာပြီအဲ့တော့ H1 ကကြတော့เนาะအဲ့ဒီကောင်ကိုဒီ I1 နဲ့ I2 ပေါ့เนาะ input နှစ်ခုပေါ့ H1 I1 နဲ့ I2 နှစ်ခုကိုလက်ခံရယူဖို့အတွက်သူ့မှာကပါရာမီတာနှစ်ခုရှိမှရဘာဖြစ်လို့လဲဆိုတော့ input နှစ်ခုကိုလက်ခံရယူလို့ချင်းအဲ့ neuron ပါရာမီတာနှစ်ခုရှိရတယ် input 3ခုကိုလက်ခံရယူမယ်ဆိုလို့ရှိရင်ပါရာမီတာ3ခုရှိရတယ်4ခုဆိုရင်4ခုရှိရတယ်ဘောတရားအဲ့လိုမျိုးအဲ့တော့ H1 ကနေပြီးတော့ input နှစ်ခုကိုလက်ခံရယူလို့သူ့မှာပါရာမီတာက W1 နဲ့ W2 ဆိုပြီးတော့ရှိတယ်အဲ့လိုပဲ H2 ကလည်း I1 နဲ့ I2 ကိုလက်ခံရယူဖို့အတွက်သူ့မှာပါရာမီတာနှစ်ခုရှိရတယ်လူပဲအဲ့ W3 နဲ့ W4 ဆိုပြီးတော့နှစ်ခုရှိတယ်အဲ့ဒီပါရာမီတာတန်ကြီးတွေကိုသူဒီမှာပြထားတယ်ပေါ့နော်ဟုတ်ပြီလက်ခံရယူရဆိုတဲ့စကားလုံးကဘာလဲဆိုတာကိုကျွန်တော်တို့ကအဲ့ဟာကိုကျွန်တော်ကကြည့်အောင်ကျွန်တော်ဟို H1 နဲ့ကိုကျွန်တော်ကြည့်အောင်အဲ့တော့ဟိုကိုကြည့်လိုက်အဲ့လေအောက်နေဆင်းလိုက် equation စာအောက်နေဆင်းလိုက်မ forward pass ဆိုတာဒါ feed forward ဆိုတာအဲ့မှာ equation အဲ့ခုနကျွန်တော်ပြောသလိုပဲ net H1 ဆိုတာကဒီ H1 neuron တွေကိုဝင်ဖို့အတွက်ဆိုလို့ရှိရင်ခုနပြောတဲ့ W1 နဲ့ I1 နဲ့ပြောင်းမယ်ပြီးရင် W2 နဲ့ I2 နဲ့ပြောင်းမယ်အဲ့နှစ်ခုကိုပေါင်းမယ်ပြီးရင် bias က1နဲ့ပြောင်းအဲ့တော့ဒါ net H1 ဆိုတာကကျွန်တော်တို့က neuron ခုနဒီ H1 neuron တွေကိုဝင်မဲ့တန်ကြီးဟုတ်ပြီနော်အဲ့လိုပဲကျွန်တော်တို့က H1 neuron ကိုဝင်သွားပြီဟုတ်ပြီ H1 neuron နဲ့ပြန်ထွက်သွားမဲ့တန်ကြီးကြတော့ကျွန်တော် activation function တွေကိုထည့်လိုက်တာဟုတ် activation function ကဒီမှာသူက logistic function သုံးထားတဲ့အတွက်နော် 0.3775 ဝင်တဲ့အခါမှာကျွန်တော် 0.59 ထွက်သွားတယ်ဟုတ်ပြီနော်ဒါထွက်သွားပြဿနာဒီဘာမှမရှုပ်သေးဘူးအဲ့လိုပဲကျွန်တော်တို့ကဒီကျွန်တော် H2 neuron ရဲ့ input နဲ့ output နဲ့ကိုတွက်မယ်ဆိုလို့ရှိရင် H2 neuron ရဲ့ input ကိုတော့တွက်ပြမထားဘူးသို့တော့ H2 neuron ရဲ့ output က 0.59 ရတယ်ဟုတ်ပြီနော်သူကဒီမှာအဲ့တော့ကျွန်တော်တို့ကဒါပထမ neuron နှစ်ခုရဲ့ကျွန်တော်တို့က output တွေရသွားတယ်အဲ့ neuron ကနေပဲကျွန်တော်နောက်ဆုံး neuron နှစ်ခုရှိသေးတယ်နောက်တဲ့ neuron နှစ်ခုတွေဒုတိယအလွန်ပါလေအဲ့တော့ကျွန်တော်ကဒီ O1 နဲ့ O2 လို့သူကရေးတာအဲ့ကောင်ကိုလည်းကျွန်တော်ခုန20တိုက်ကျွန်တော်တွက်လိုက်အောင်ဟုတ်ပြီတွက်လိုက်လို့ရှိရင်ကျွန်တော်တို့က O1 နဲ့ O2 ရဲ့ output ရပြီဟုတ်တယ်မလား O1 က 0.75 ရတယ် O2 က 0.77 ရတယ်အဲ့တော့ကျွန်တော်တို့ကအဖြေရှင်းပါပြီဒီဒီလုံးဆောင်ချက်ကိုကျွန်တော် feed forward လို့ခေါ်တယ်ဟုတ်ပြီနော် feed forward သွားလိုက်ဒီတိပြဿနာမရှိဘူး feed forward ပေါ့အဲ့တော့ဒီလုံးဇာတ်လမ်းကအခုမှစမှာ total error ကျွန်တော် error ကိုစတွက်error ကိုလိုချင်လို့ရှိရင် तू ကဒီမှာကျွန်တော် square တဲ့ error တဲ့ function လို့ခေါ်တယ်ကျွန်တော်ကဒါကျွန်တော်ရဲ့ဒီပေါ့ cost function ပေါ့နော်အဲ့တော့ကျွန်တော်ကသူ့ရဲ့ပုံသင်ကြီးကဒီမှာကျွန်တော် target တွေကနေပြီးတော့ output ကိုနှုတ်တယ်အဲ့တော့ကျွန်တော် square တင်တယ် 1.2 ပါတဲ့တရကောင်ပေါ့နော်ဒါသူ့ရဲ့ formula ဒါအဲ့တော့ကျွန်တော်တို့ကဟုတ်ပြီကျွန်တော်တို့တကယ်လိုချင်တာကိုကျွန်တော်ကြည့်လိုက်ဟိုတွေ့လာမသိဟိုအဲ့အောက်နေဆင်းလိုက်တော့အဲ့ဒီမှာအဓိကကျွန်တော်တို့အမှအခုမှစတက်ပြီအဲ့တော့ကျွန်တော်တို့က error နှစ်ခုရှိတယ်နော်ဘာဖြစ်လို့လဲဆိုတော့ neuron နောက်ဆုံးကမှ neuron ကနှစ်ခုရှိတဲ့အတွက်အဲ့ပထမ neuron တွေတွက်ပြီးမဲ့ output နဲ့ဒုတိယ neuron တွေတွက်ပြီးမဲ့ output ဆိုပြီး error နှစ်ခုအဲ့ error နှစ်ခုစုစုပေါင်းမှသာလည်း neuron network တစ်ခုလုံးကြီးရဲ့ error ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဟိုပထမ neuron ကနေပြီးတော့ output ထုတ်ပေးတာက 0.75 ကိုထုတ်ပေးတယ်အဲ့ပထမ equation မှာကြည့်ကြည့်လိုက်ကျွန်တော် out1 ဆိုတာလေ out1 ဆိုတာကပထမ neuron ကနေထုတ်ပေးတဲ့တန်ကြီးက 0.75 ဒါပေမဲ့ကျွန်တော်လိုချင်တာက 0.01 ပဲလိုချင်တာအဲ့တော့ခြံချက်ကိုသူကသူတွက်လိုက်တဲ့ formula ရ 0.27 ဖြစ်တယ်အဲ့လိုပဲကျွန်တော်တို့ကဒီ error 2ရဲ့ကျွန်တော်တို့က error ပေါ်မှာနောက်တွက်လိုက်ရင် 0.23 ရအဲ့နှစ်ခုကျွန်တော်ပေါင်းလိုက်တဲ့အတွက် 0.29 ဆိုတာကဒီကောင်စုစုပေါင်း error တန်ကြီးဟုတ်ပြီနော် error တန်ကြီးအဲ့တော့ကျွန်တော် gradient descent ပြန်တွက်ရတော့မယ် gradient descent ပြန်တွက်တဲ့အခါကျလို့ရှိရင်ကျွန်တော်အခုကျွန်တော်တို့တွက်လို့ရထားတဲ့စုစုပေါင်း error တန်ကြီးကိုအခြေခံပြီးတော့ကျွန်တော်ပြန်ပြီးတော့ကျွန်တော် derivative တွက်ဟုတ်ပြီနော်အဲ့ဒါကျွန်တော်ဒီ feed forward တွက်တဲ့အခါမှာပြန်ပြောရလို့ရှိရင် feed forward အတိုင်းတွက်လိုက်တယ်တွက်ပြီးအခါမှာကျွန်တော် error စုစုပေါင်းပမာဏကိုကျွန်တော်တွက်လိုက်ရဟုတ်ပြီနော်အဲ့တော့ကျွန်တော် 0.2983 ရသွားအဲ့တန်ကြီးပေါ်မူတည်ပြီးတော့ကျွန်တော်ဘက်ဝက်ပြန်သွားမယ်ဘက်ဝက်သွားရဆိုတာခုနဟိုကျွန်တော်တို့gradient descent စတက်အဲ့ gradient descent တွက်တဲ့အခါမှာသူ့ရဲ့ပေါ့နော်အရင်ဆုံး output လေးကနေစတက်မှာဟုတ်ပြီနော် output လေးကပြီးတော့မှ input လေးအဲ့တော့ခုနသူမေးတဲ့မေးခွန်းကစပြီးမှ output လေးကအခုသူ့ရဲ့ formula က error total ဟုတ်ပြီနော်စုစုပေါင်း error ကိုကျွန်တော်ကဘာကိုချင်းနေတာလဲဆိုရင်ကျွန်တော် weight တန်ကြီးကိုချင်းနေတာ weight ကိုမှကျွန်တော် W5 ကိုအရင်စချင်းနေတာ
ဟုတ်ပြီနော်အဲ့တော့ LS ဘာလေးပုံလေးကြည့်လို့ရတာပုံလေး ဒီဟာလားဘယ်ပုံလေးလဲဒီပုံလေး okay ဒီပုံလေးခုနအပေါ်ပုံအပေါ်ပုံလေးကျွန်တော်တို့ခုနဟို feed forward သွားခဲ့တဲ့ပုံလေးအမကြည့်ဟိုတယ်လားကျွန်တော်က W5 ဆိုတဲ့တန်ကြီးကိုကျွန်တော်ချင်းတော့ဟုတ်ပြီနော်အရင်ကျွန်တော်တကယ်ချင်းရမှာ W5 ကော W6 ကော W7 ကော W8 ကောအကုန်ချင်းရမှာတကယ်ဒီတွက်တဲ့အခါကျကျွန်တော် W5 ကိုချင်းတယ်လို့ယူဆလာအဲ့ W5 ကဘယ်ပေါ်မူတည်ပြီးတော့ချင်းပါလဲဆိုရင်ခုနကျွန်တော်ပြောတယ်သူ့ရဲ့ဒီ error စုစုပေါင်းတိုးတဲ့ error ပေါ်မူတည်ပြီးတော့ကျွန်တော်တို့ကချင်းနေတာအဲ့တော့ W5 က error ကိုတိုက်ရိုက်ဆက်ဆက်မှုရှိလာလို့မရှိဘူးအမှန်အဲ့ပုံလေးကြည့်လိုက်အဲ့တော့ W5 ကဘာလို့ဆက်ဆက်မှုရှိလဲဆို W5 ကကျွန်တော်ကတကယ်တမ်းတွက်ပြနိုင်တာကကျွန်တော်တို့ကဒီ input တန်ကြီးကိုပဲတွက်ပြတာ input တန်ကြီးကမှ output တန်ကြီးကိုတွက်ပြတာအဲ့တော့ဂျာထဲမှာသူ2ဆင့်လောက်ခံနေတယ်အဲ့တော့ကျွန်တော်က chain rule နဲ့တွက်အဲ့တော့ဒီမှာအပေါ်တော့ဒီ equation ကိုကြည့်လိုက်ကျွန်တော်ဒီမှာ derivative of ကျွန်တော်ဒီerror total ကိုကျွန်တော် derivative of W5 နဲ့ပေါ့နော်ဒီဘယ်လိုခေါ် derivative တွက်တယ်ဆိုတာကအဓိကသူက chain rule ကိုသုံးသွားတယ်အဲ့တော့ခုနအဲ့ပုံလေးရဲ့အပေါ်မှာ equation လေးရှိတယ်တေးသေးလေးအပေါ်တော့ထည့်ရတာ equation လေးအဲ့ဒီကောင်ပဲအဲ့ကောင် chain rule ကိုသုံးသွားတာအဲ့ chain rule ကိုနားလည်အောင်ကြည့်လိုက်အဲ့ဆိုရင်ကျွန်တော်တော်တော်များရှင်းသွားတယ်အဲ့တော့မိုက်ကျွန်တော်ပြောပြမယ်အဲ့ဒီပုံဝင်ကြည့်နော်ပုံနောက်ဆုံးကမြားလေးကိုပဲကြည့်နောက်ဆုံးကမြားလေးတွေ့လားနောက်ဆုံးကမြားလေးပေါ့နောက်ဆုံးကမြားလေးမိုက်မှန်တယ်အဲ့လက်ထောက်တာမြားလေးမှန်တယ်အဲ့မြားရဲ့ဘာကြတော့သူဘာလုပ်တာလဲဆိုလို့ချင်းသူက error စုစုပေါင်း error ပေါ့နော်သူက error စုစုပေါင်း error ဆိုတာကကျွန်တော် e total ကိုကျွန်တော်အောက်1နဲ့စားတဲ့တန်ကြီးဟုတ်ပြီနော်အောက်1နဲ့စားတဲ့တန်ကြီးအဲ့ဒါခုနဟိုက equation ရဲ့ဒီပထမအပိုင်းလေးကျွန်တော် equation ကိုကြည့်လိုက်တွေ့လိမ့်မယ် error total ကိုအောက်1နဲ့စားတာဟုတ်ပြီအလျားမြောက်ကိုကြည့်အောင်အလျားမြောက်ကြတော့ဒီအောက်1ကိုဘူးနဲ့ပြန်စားရလဲကျွန်တော်တို့ဒီ net o1 နဲ့ပြန်စားဟုတ်တယ်နော်အဲ့လိုပဲကျွန်တော်ကဒီ net o1 ကိုကျွန်တော် W5 နဲ့စားတွေ့လားအဲ့ဆိုလို့ကျွန်တော်က W5 ကနေပြီးတော့ဒီနောက်ဆုံးတိုးတဲ့ error ယူဓာတ်ရိုက်သူကနေပြီးတော့တွားပြီးတော့ထိလို့မရဘူးဓာတ်ရိုက်မအဆက်ဘူးသူကဂျာထဲမှာ function တွေခံထားတယ်အဲ့ဒါသူက chain rule ကိုသုံးတာသူကအဲ့လိုဆင်းလိုက်တယ်ဒါညွန်တစ်လုံးပဲရှိသေးတယ်ဘောပေါက်လာပြီဥမာသူတွေ့လိမ့်မယ်အဲ့ဒါကျွန်တော်က error total ကိုတဲ့ကျွန်တော်ကဒီ W5 နဲ့ပေါ့ derivative တွက်မှဆိုလို့ရှိရင်ခုနကပြောဒီအဆင့်3ဆင့်ကိုကျွန်တော်ကပေါင်းပလိုက်အဲ့တော့ဒီအပေါ် equation လေးပဲဒီအပေါ် equation လေးပဲပေါ်လာအောက်လာကိုဒီကောင်အဲ့အပေါ်ပြတာ equation လေးပဲအဲ့ဒီကောင်လေးပဲမှန်တယ်အဲ့ equation လေးပဲသဘောပေါက်လားမသိဘူးသူကအဲ့ equation လေးကိုနားလည်မှသူကဖြစ်မှာဘာဖြစ်လို့ဆိုတော့ကျွန်တော်ကဒီ parameter ကနေပြီးတော့ neuron ကနေထွက်သွားတဲ့ကောင်ဒီ weight တွက်ချင်လို့ရှိရင် direct တွက်လို့မရဘူးဆိုတော့သိအောင် direct တွက်လို့မရဘူးဂျာထဲမှာသူ့ရဲ့ဂျာထဲမှာ function နှစ်ခုခံထားတယ်အဲ့ function နှစ်ခုနဲ့ဆင့်သွားတယ်ချင်းဦးနဲ့သွားleft test ပြန်သုံးမှာပဲဒါ left test နဲ့ရတာပဲ okay ဒါမှမဟုတ်အဲ့ဒါဒီ left test လေးကိုသတ်ဖတ်နေတာ question မေးတာကြာပြီစစ်စစ်ရေးတော့နောက်ဆုံးရေးတာဆိုတော့ကဲပါအဲ့အောက်ဆင်းကြည့်လားအဲ့နောက်ပိုင်းကျတော့ဖြည်းဖြည်းနဲ့အသေးသေးလေးတွတ်သွားတယ်လေအဲ့တော့ခုနကျွန်တော်ပြောသလိုအဲ့ဒီခုနဟို W ဟိုချိန်တဲ့တန်းကြီးဖြည်းနဲ့ရသွားအဲ့လိုပဲကျန်တဲ့ဟိုတွေလည်းအဲ့လိုပဲချိန်ရတာကျန်တဲ့ဘယ်လိုခေါ်မလဲကျန်တဲ့ parameter W4 တို့ဘာလို့ပေါ့နော်အကုန်လုံးချိန်တာချိန်ရင် LS အောက်တဲ့ဆင်းကြည့်လိုက်အဲ့မှာတွေ့လိမ့်မယ်အောက်တဲ့ဆင်းဒါလည်းဒါအသေးသေးပေါ့နော်အောက်တဲ့ဆင်းလာလို့ရှိရင်ဟိုမှာအဲ့ဒီဟိုအဲ့မှာတွေ့လား W6 W7 WH ပေါ့နော်အဲ့ဒါပါလဲဆိုရင်ကျွန်တော်ဒီ parameter တွေကိုဒီ chain ပြီးသွားပြီပေါ့နော် parameter တွေတော့ chain ပြီးသွားတဲ့တန်ကြီးတွေ့လားအဲ့ W5 လည်း chain ပြီးသွားပြီ W6 လည်း chain ပြီးသွားပြီ W7 လည်း chain ပြီးသွားပြီအဲ့တော့အပေါင်းလေးဘာလို့ပြထားလဲဆိုလို့အပေါင်းလေးဆိုတာက parameter တန်ကြီးအသစ်လို့သူကဆိုလို့တယ်အဲ့တော့ကျွန်တော်တို့ output layer က parameter တွေကို chain ပြီးသွားရင်နောက်တစ် hidden layer ကိုထည့်ချင်းရတယ်hidden layer chain လို့ရှိရင်တကယ်တော့ hidden layer ကျတော့ပို့ရှုပ်သွားပြန်အောင် hidden layer ကျလို့ရှိရင်သူကခုနလိုပဲကျွန်တော် chain လို့ထည့်တော့chain လို့မှာကျွန်တော်ကဒီအရှိက error total h out ဆိုတာထပ်ပြီးတော့ဟို error လှမ်းပြီးတော့ညှိနေတယ်အဲ့ဆိုလို့ကျွန်တော်ကကယ်ပြီးဂါရဒီဇိုင်းကိုတကယ်သားပေါ့နော်အသေးသေးသိနေတယ်ဆိုလို့ရှိရင်ဒီကောင်လေးကိုကြည့်ကြည့်လိုက်ဒီကောင်လေးမှာနည်းနည်းလေးတော့အချိန်ပေးလိုက်ပေါ့နိုင်ဝက်လောက်အချိန်ပေးပြီးတော့ light တွေ့ကြည့်လိုက် light တွေ့ကြည့်လို့ရှိရင်မြင်သွားလိမ့်မယ်သူကအရင်ရှင်းတယ်သူ့ရဲ့ architecture ကသူကကျတော့ဒီ neuron နှလုံးပေါ့နော်သူအလွာနှစ်ခုပါတယ် hidden လွာ neuron နှလုံး output လွာ neuron နှလုံးအဲ့ဒါကိုသူကနေဂါရဒီဇိုင်းလက်နဲ့ပေါ့နော်ဘယ်လိုတွက်လဲဆိုတာကိုသူကတွက်ပြသွားဒီကောင်လေးကအဲ့ဒါကိုမြင်လို့ရှိရင်ကျွန်တော်သဘောပေါက်သွားလိမ့်မယ်ဒါရဲ့ဒီဇိုင်းကကျွန်တော်တိကိုတည်တင်တာအသေးသေးသဘောတော့တွက်ကြည့်တယ်ဘာဖြစ်လို့လဲဆိုတော့ neural network ဆိုတဲ့စကားလုံးမှာဒီကောင်ကအမြဲတမ်းသုံးနေမှာ
Nên tôi nhiều chú ya cái đi rồi bỏ đi bên bịa bịa vào rồi đi con lấy thế được rồi nó cũng mà ưu tiên vào rồi đi con lấy ưu tiên vào rồi nên lấy chỉnh bị rồi cái khá là tuyệt gì đấy tốt sao đấy tôi cho nên là cũng chưa thắt giả tôi lấy xin đi tì à nó tôi lấy tì chả tì gì luôn mà lúc bên nào là tôi lấy ra về tôi lấy gì vậy cũng là cho tôi đi nếu mà tôi mà sử dụng vào parameter 19ရှိတာ19မဟုတ်10ခုတော့ဘိုင်းဆိုတာပါလို့ရှိတယ်10ခုမဟုတ်ဘိုင်းဆိုတာပါလို့ရှိရင်ဟိုပေါ့2 8 12ခုပေါ့နော်အဲ12ခုလုံးကိုသူကလက်နဲ့တွက်သွားတာဒါပထမ approach ကိုသူတွက်သွားတယ်ဘာဖြစ်လို့ chain သွားလဲဆိုတော့တော်လေးကောင်းတယ်အဲ့ဒါလေးချက်ကြည့်ပြီအဲ့ဒါချက်ကြည့်ပြီဆိုတော့ကျွန်တော်အဲ့ဒါလေးကြည့်သေးတယ်အဲ့ဒါကြည့်အဆင်ပြေသွားလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော် train နဲ့ပဲပါစကားပြောလိုက်တာပေါ့နောက်ကပါရီတာ chain သွားလို့ chain လဲမေးအဲ့တိုင်းပဲ chain သွားတယ်ချာနီလည်းမရှိဘူးဒီမှာဒါတော့အခြေခံဂါရီယန်ဒီဇိုင်းပေါ့ဂါရီယန်ဒီဇိုင်းမတက်က၄မျိုး5မျိုးလောက်ရှိတာသူ့တော့ follow လုပ်မှာပဲလေခဲ့ပါကျေးဇူးတင်ပါတယ်အမရေခုနကဘယ်သူမမေ့တက်မလားမေးတာအမနည်းနည်းရှင်းလာပို့ချုပ်သွားတာအမပို့ရှင်းသွားဟုတ်ရှင်းတယ်ဟုတ်ဟိုကကျ sequence မို့လို့30အတွက်သွားတယ်တူပါတယ်အဲ့ဒါ30ဆိုကြည့်လိုက်တာဟုတ်အမ question တစ်ခုအမေကိုတက်ရနော်ကိုဆိုတော့ဘလောက်အောင်ဖြေလိုက်တွေ့ရမလားလုံးဝသိစိတ်ဖြေရနော်သိဖြေရစားတာပါဟုတ်ပါပြီလို့ဆိုအဲ့ဒီနေ့ဒီမှာပဲအံ့အောင်လေနော်နည်းနည်းကြာသွားပြီဆိုတော့လေအားလုံးလည်းကျေးဇူးတင်ပါတယ်လို့ good night ပါလို့အဲ့လိုက်တော့မယ်နော်